Đàn can giáo dụ nam bồ a bin ma miu ma a bin a miên ma bia sa sa di ha can giáo nan yêu giáo gan a phan ba phía biển đi leo biển ba ta gia sa di mía ga thiên sa biểu biến si phan se a giáo yên giáo lu na mía doa ta đào hoa ro phía la ya mu ma hậu hu nhàn phía shu yue miao Tadu, tadu, tadu. Ero alumbe tadare riya bone tiaro go lolo lala mata naja naja bare. Menaga biogere tialo atuk de sura mimiru lujine nyanlam pide tandra wudokaga chupu adwe nyanlam go balo amle layame. Pelan lại mấy? Ở nhà láng của lấy để khám mà, phía nhà này Brahma quay vụ cho ngủ mình đã gặp biểu cái đấy, số lượng các Vipassana số lượng nhà sáng ăn đi, phía nhà trên tham biết đâu à này sao đi Agarina số lượng, bốc cả xin như thế rồi phía nhà của phê bị đó Brahma ta đào bảo lâu mà lấy, suy à mà, ở phía nhà này Brahma quay bia lâu thà bị đó, Brahma ta đào phía đấy. Yêu na namaru i phía trên ngủ, phía nhà Brahma quay bị sưu nị để tu ở đó cả, anh em bao giờ mà sibu, tu ni mane ngã ni mane, tu mane ngã mane tu mare nhện ni chả ra ha, phía nhà Brahma mà quay lu phía đấy lu mà thay à mẹ, đã cho phía nhà Brahma quay bị gì, mình đã gặp biểu cái đấy, thi về biểu, phong bì về biểu, phía về biểu. Cho ra cha ra ma ra thi ra về biểu bên đi này về su alo haro yêu nan ta bảo của miền này mà tu ra la rồi ấy chỉ là bạn này bảo quay à mẹ rồi pin nhá sửa ra tết sa này biểu đó tua tamu đi tết sa đấy pin nhá của bảo lúc biểu lẽ Paramanja mà Paramantha tết sa rồi logi này mà pelu maya dalu Logi phía đây tamudi tết sa phía đây pin nhá chỉ của phe thâu lu maya bu pin nhá của phe lại yên bảo phía lên bên đó abe cha mẹ rồi ami mishibu api mishibu tangarori mishibu Jesus shi de lu mishibu lo hala yêu na me shi de lu daglu biao nhi yu lai lo pramat de ko pin nháကိုလုံးလုံးဖယ်လိုက်ပြီးရင်မကျူးလွန်တဲ့အပြစ်တွေကျူးလွန်ပြီးသားဖြစ်သွားတယ်အဲ့အတွက်ဘာဖြစ်နိုင်လဲအပယ်ကြတယ်အဲ့ဒါကိုပရမဥပေါက်တယ်လို့လည်းခေါ်တယ်ဟိုမရောက်ဒီမရောက်နဲ့ဘာမှမသိညာမှမသိပဲတစ်ဖက်ဆွန်းရောက်သွားရင်ဒီလူဟာအပယ်မကြနိုင်ဘူးလားဒါကြောင့်ပညာကိုလည်းဘာဖြစ်ရမလဲပယ်လို့မရဘူးလောကီနယ်မှာဘာလုပ်ရမလဲလက်ခံကျင့်သုံးရမယ်ဟာလာလောကကလွန်မြောက်ဖို့တရားလို့အားထုတ်တဲ့အခါတော့ပရမတ်ကမသိလို့မရဘူးဒါကြောင့်ပညာကိုကျူးလွန်ရင်အပယ်ကြမယ်ပရမတ်ကိုကျူးလွန်မိပြန်ရင်လည်းသန္တရာကထွက်လို့မရဘူးပရမတ်ကိုဖယ်လိုက်ရင်သန္တရာကထွက်လို့မရဘူးဒါကြောင့်ဒီနှစ်ခုကိုချိန်သားကြိုက်အောင်မလုပ်ရမလဲယူဆနိုင်ရမယ်ဒါနဲ့ပတ်သက်လို့ဒုတိယမိုးရွေးဆရာတော်ဟောထားခဲ့တယ်ဗါတဲ့လဲမနက်ကပရမညာမထင်၍သူတော်စင်မဟုတ်ခဲ့လျင်စိတ်ချတော့ဒုံမြုပ်ရမည်ဆုံးတဲ့ပရမတရားကိုညာမမြင်ရင်သူတော်စင်မဖြစ်နိုင်ဘူးသူတော်စင်ဆိုတာယုံနာပရမတ်ကိုထိုးထွင်းပြီးသိပြီးအတ္တဆိုတဲ့ဒိဋ္ဌိကိုခြေမုံနိုင်တဲ့သူကိုဘယ်လိုခေါ်လဲသူတော်စင်အဲ့တော့ပရမတ်ညာမထင်၍သူတော်စင်မဟုတ်ခဲ့လျင်စိတ်ချတော့ဒုံမြုပ်ရမည်ဆုံးသေမင်းကလည်းမြင်နိုင်မို့နှလုံးကလည်းဂျွတ်ဆန်းဆန်းဒိဋ္ဌိကိုလည်းမခွာတာအဝီစီမအောက်ဂျိုးကပရမတ်ကိုကြကြကြည့်ချိန်ဝင်ကြည့်လို့မမဒီတဲ့ပြဉ္ညာနဲ့ပရမတ်ဆိုတာဟာချိန်ဝင်တစ်ခုလို့ဟလာအလေးချိန်ဝင်မှာဟိုဘက်မလွန်ဒီဘက်မလွန်အောင်တဲ့မမနေသလိုလူဘုံလူဘွားရောက်ရင်ပြဉ္ညာနဲ့ပရမတ်နှစ်ခုကိုဘာမဖြစ်ရဘူးလဲနဲမကူနဲ့တဲ့ဘာမကူနဲ့လဲအဲ့တော့နဲကူးသွားတာနဲ့ဘာဖြစ်လဲပြီးတော့တစ်ဖက်ဆောင်းလင်းဖြစ်သွားရင်မပြစ်မှားတဲ့အပြစ်တွေကြလာနိုင်တဲ့အတွက်အရေးကြီးတန်ត្រာကလွန်မြောက်ခြင်းရင်ပရမတ်ကိုဘာလုပ်ရမလဲနားလေရမယ်ပညာကိုလည်းနားလေရမယ်ဒါကြောင့်မလို့လောကီနယ်ပယ်မှာပ
ညာနယ်မှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာဘာဖြစ်လဲရှိတယ်ပရမတ်နယ်မှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာမရှိဘူးဒါဆိုရင်ပညာဆိုတာဘာလဲပြီးရင်လောကဝေါဟာရအယကာလဒေသအခြေအနေအချိန်ခါအလိုက်လူမျိုးစုအလိုက်သူ့အနေနဲ့သူသတ်မှတ်ပြီးတော့ခေါ်ဆိုထားတာကိုဘာလို့ခေါ်လဲပညာတဲ့သို့တော်လည်းပဲသူဟာမုသာဝါဒမဟုတ်တဲ့အတွက်အကုသိုလ်တော့မဖြစ်ဘူးလူကိုလူလို့ခေါ်ရမှာပဲလောကထဲမှာလူကိုလူလို့ခေါ်မယ်ဘုန်းကြီးကဘုန်းကြီးသီလရှင်ကသီလရှင်ယောက်ျားမိန်းမဟာမိန်းမပဲတဲ့ပုဂ္ဂိုလ်တ attva ယောက်ျားမိန်းမခေါင်းခါချီလဲနေနဲ့အိမ်ထဲမှာရထဲရွာထဲမှာတော့ဘာလုပ်ရမလဲခေါ်ရမယ်အဲ့ဒါဆိုရင်သုံးဆွဲနေတာပညာကိုဘာဖြစ်လဲမကျူးလွန်မှုပေါ့အဲ့တော့မနက်ကပြောခဲ့တဲ့ပကုတ္တကိစ္ဆာယနာသရဝါမရှိဘူးလောကမှာလူတွေနတ်တွေမရှိဘူးသရဝါမရှိဘူးတဲ့ဒါ၄ပါးသာလင်ရှိတယ်လို့ဘုရားဟောတာဘယ်နယ်ကဟောတာလဲပရမတ်နယ်ကအဲ့ဒါကိုပရမတ်နယ်မှာဓာတ်၄ပါးပဲရှိတယ်ပုဂ္ဂိုလ်တ attva မရှိဘူးလို့ဟောတာကိုရထဲရွာထဲကိုယူသွားပြီးတော့ပုဂ္ဂိုလ်တ attva မရှိဘူးဓာတ်၄ပါးသာလင်ရှိတယ်တ attva မရှိဘူးအဲ့တော့ဓာတ်နဲ့ဓာတ်ကြီး၄ပါးတဲ့ကိုဓာတ်ထိုးသွင်းလိုက်တာတတ်တာမဟုတ်ဘူးဆိုပြီးလှုပ်လို့တော့မရဘူးအဲ့ဒါလိုလှုပ်လိုက်လို့ရှိရင်ပါဏာတိပါဒကံဘာဖြစ်လဲပါဏာတိပါဒကံထိုက်လို့ရှိရင်အပယ်မကြမှာလားကြမှာလားဒါကြောင့်ရထဲရွာထဲမှာပရမတ်တရားကဘာလို့ရမလဲမေးတော့ပရမတ်ကိုလည်းဆွဲမသွင်းမဲ့နဲ့ပညာကိုလည်းဘာလို့ရမလဲလိုက်နာရမယ်ဒါကြောင့်မလို့ပညာဆိုတာလောကမှာလူတွေစုပြီးဘာလို့ထားတာလဲခေါ်သမုတ်ထားတာအမျိုးမျိုးပြောင်းလဲခွင့်ရှိတယ်ဥမာတကာမတို့ရဲ့လောလောဆယ်ဆယ်ဦးဇင်းတို့ဆိုကြပါစို့မြန်မာနိုင်ငံမှာတရက်သီးလို့လူတွေကတရက်သီးကိုတရက်သီးလို့ခေါ်ကြတယ်အင်္ဂလန်တို့အင်္ဂလိပ်တွေကဘယ်လိုပြောမလဲဒါဆိုရင်တရက်သီးဟာမန်ဂိုဖြစ်ပါဖြစ်သွားလဲပြောင်းလဲသွားတယ်ပြောင်းဝင်ရှိတယ်လေခုနပြောတဲ့ဒေသအလိုက်လူမျိုးစုအလိုက်သူ့အတူညှိပြီးတော့ဘာလို့လဲအများသဘောတူပြောဆိုထားတာမှန်သမျှဟာပညာတဲ့အဲ့တော့ဒီပညာကိုလည်းဖယ်ပြစ်လို့မရဘူးနောက်ဆုံးပရမတ်ကလည်းဘာလို့ရမလဲနားလည်ရမယ်အလုံးလုံးလို့တရားလို့အားထုတ်ရင်ပရမတ်နယ်ကိုဘာလို့ရမယ်နားလည်ရမယ်အဲ့တော့ပညာသည်မုသာဝါဒပฏิပတ်ခံမုသာဝါဒမဖြစ်တဲ့အတွက်မုသာဝါဒဤပฏิပတ်ခလို့ဆိုတဲ့အတွက်သူဟာလည်းအမှန်တရားတစ်ခုပဲတဲ့ဘယ်နယ်မှာမှန်တယ်လဲမေးရင်လောကီနယ်မှာမှန်နေတယ်ဘယ်နယ်မှန်တယ်လဲအဲ့ဒီလောကီနယ်မှာမှန်နေတဲ့တရားကိုဘယ်ထဲဆွဲမထည့်နဲ့လောကုတ္တရာဆိုတာအခုရှုမှတ်နေတဲ့အချိန်ဒီထဲကိုဆွဲမထည့်လာနဲ့ရထဲရွာထဲမှာပဲပြောဒီဘက်ကတကန့်ထတရားလို့အားထုတ်တဲ့ကငါသူတစ်ပါးပုဂ္ဂိုလ်တရားဆိုတာကမရှိတဲ့တရားဖြစ်တဲ့အတွက်ရှိနေတာဘာနဲ့ပါယုံနဲ့ရှိနေတဲ့ယုတ်တရားနံတရားကဒီဘက်နယ်ထဲမှာသုံးရမှာအဲ့တော့ဒီနယ်ပယ်နှစ်ခုကိုခွဲခြားပြီးနားမလည်ဘာဖြစ်လဲမေးတော့မှားယွင်းဖောက်ပြန်တဲ့အသည့်မှားယွင်းဖောက်ပြန်တဲ့အယူအဆအတွေးအခေါ်အဲ့ဒီဥစ္စာတွေကပုထုဇဉ်ရဲ့တဏ္ဍာန်ထဲကိုရောက်သွားတယ်ဒါကိုမှားယွင်းဖောက်ပြန်တဲ့အမြင်တွေဖောက်ပြန်အသည့်တွေဖောက်ပြန်အယူအဆတွေဖောက်ပြန်တာဟာဘာတွေဖြစ်လို့လဲပြီးတော့အဲ့ဒါကိုစလို့ခေါ်တော့ဝိပလာဒတရားတဲ့ပြောကြည့်စမ်းပါတရားတဲ့ဝိပလာဒတရားဆိုတာဒီဘက်နယ်တဲကိုမဝင်နိုင်တဲ့အတွက်နားမလဲတဲ့အတွက်ဟိုဘက်နယ်ကတရားကိုတကယ်ရှိတယ်လို့ယူလိုက်ရင်ဒါဘာဖြစ်လဲဝိပလာဒဥပမာလောကီနယ်မှာယောက်ျားမိန်းမမရှိဘူးလောကပညာနယ်ထဲမှာလောကီနယ်ထဲမှာယောက်ျားမိန်းမရှိတဲ့ပရမတ်နယ်မှာယောက်ျားမိန်းမကွဲပြားမသိတဲ့အတွက်ဒီဘက်နယ်ပယ်တွေကိုမလေ့လာဘူးတော့ဒီဘက်နယ်ပယ်မှာရှိတဲ့ယောက်ျားမိန်းမကိုတကယ်အစ်စ်ရှိတယ်လို့စိတ်ထဲကဘာဖြစ်လဲမျိုးထင်သွားတယ်စိတ်ထဲကမှားလိုက်တယ်စိတ်ထဲကယူလိုက်တဲ့အတွက် तू ကဘာဖြစ်သွားလဲပြီးတော့ဒိဋ္ဌိဖြစ်သွားတာဒါဆိုရင်ဒိဋ္ဌိမဖြစ်ဘူးအတွက်အရှိတရားနဲ့မရှိတရားတနည်းအားဖြင့်ပညာနဲ့ပရမတ်ကိုဘာလုပ်ရမလဲကွဲပြားသိဖို့မလိုဘူးလားအဲ့တော့ဒါဆိုရင်ဝိပလာဒဖြစ်ရင်ဝိပလာဒနောက်ကဘာလိုက်လာလဲမေးတော့ပပင်စဆိုတာသန္တရာကိုချဲ့မဲ့တရားပပင်စသန္တရာချဲ့မဲ့တရားဖြစ်ပါပြီဆိုလို့ရှိရင်နောက်ဆက်တွဲဘာလာမလဲလို့မေးတော့ပပင်စရှိတဲ့အတွက်ဒိဋ္ဌိကမပြုတ်တော့သိရင်ဝိနိပါဒဆိုတဲ့ဘေးကပြန်လာမှာဘာဘေးတဲ့လဲဝိနိပါဒဆိုတာမြန်မာလိုဗယံပရာရောက်ချင်တဲ့ဘဝကိုရောက်ကြရမှာဆိုတော့ဦးဇင်းတို့ကဗယံပရာဘေးဆိုတဲ့အပေဘေးလွတ်ချင်ရင်ဝိပလာဒတွေကိုပြင်ရမယ်
ဝိပလာသတွေကိုပြင်ဖို့ဆိုတာပညာနဲ့ပရမကွဲရမယ်သူကြောင်းကျိုးတွေနော်ပညာပရမမကွဲတဲ့အတွက်မရှိတဲ့တရားကိုရှိတယ်လို့ထင်တယ်ရှိတယ်လို့မှတ်တယ်ရှိတယ်လို့ယူတယ်အမှန်မှာအတိမှာအယူမှာအဲ့ဒီအယူမှာကြောင့်ဘာဖြစ်လဲဝိပလာသားကြောင့်ပပင်စဖြစ်တယ်ပပင်စကြောင့်အကျိုးပေးကအပယ်လေးပါအကျိုးပေးကအဲ့တော့အပယ်လေးပါမလွတ်ချင်ရင်အပယ်လေးပါလွတ်ချင်ရင်မဟုတ်လေပညာနဲ့ပရမမကွဲတဲ့အတွက်ပညာတရားကိုရှိတယ်လို့အမှန်မှာအတိမှာအယူမှာကရောက်လာတာသူကအကြောင်းသူကအကျိုးအမှန်မှာအတိမှာအယူမှာဖြစ်လာတဲ့အတွက်ဝိနိပါဒဘေးကမလာမြန်ဘူးလားပပင်စာကလိုက်လာတယ်ပပင်စာလိုက်လာတဲ့အတွက်ဝိနိပါဒဆိုအပယ်ဘေးဝိနိပါဒမဖြစ်ချင်ရင်ပပင်စာဖယ်ပပင်စာထဲမှာတဏမာနာဒိဋ္ဌိပပင်စာဖယ်ဖို့အတွက်ကဝိပလာဒမဖြစ်မှရမှာသူ့ကိုမဖြစ်ဖို့အတွက်ဒီနှစ်ခုကဘာဖြစ်ရမလဲကွဲရမှာပညာနဲ့ပရမအဲ့ဒါမကွဲတဲ့အတွက်အမှန်မှာအယူမှာဘယ်နှခုတောင်ဖြစ်လဲပြီးတော့ခုနကပြောတဲ့အနိစ္စဘောမှာအမှန်မှားမယ်အတိမှားမယ်အယူမှားမယ်ဒုက္ခဘောမှာအမှန်မှားမယ်အတိမှားမယ်အယူမှားမယ်အနတ္တဘောမှာလည်းအမှန်မှားတယ်အတိမှားတယ်အယူမှားတယ်ပြီးရင်သူဘဘောမှာအတုဘအဘောမှာသူဘမတင့်တယ်တဲ့တရားတွေကိုတင့်တယ်တယ်လို့အမှန်မှာအတိမှာအယူမှာဆိုဘယ်နှခုဖြစ်သွားလဲ12ခုဒါကြောင့်မလို့ဒီတိုင်း12ထကတာကိုဖောက်ထွက်မှသာလျင်အမြင်မှန်ရမယ်အမှန်မှန်အတိမှန်တွေရရင်အပယ်လေးပါးကလည်းအလိုလိုမလွတ်သွားဘူးလားဒါဆိုရင်ဘာနဲ့ကွဲရမယ်ဟုတ်ပြီပညာနဲ့ပရမတ်ဆိုတော့ဦးဇင်းကပညာတွေအရင်ရှင်းပြမယ်မနက်ကပြောတယ်နံပါတ်1ဆက်မတင်နာဘူးလားမသိဘူးနံပါတ်1ဝိဇာမာနပညာတဲ့ပြောကြည့်ပါဝိဇာမာနအဲ့တော့ပညာတွေအရင်ပြောမယ်ပြီးရင်ပရမတ်ပြောမယ်အဲ့နှစ်ပုံကိုသေချာခွဲပြီးမှတ်ထားမယ်ခန္ဓာထဲမှာဘာလုပ်ကြည့်မလဲရှာကြည့်မယ်ဟုတ်ပြီနော်1နံပါတ်ဗါတဲ့လေဝိဇာမာနပညာတဲ့မြန်မာလိုခေါ်ရင်ဝိဇာမာနဆိုတာတကယ်အထင်ရှားရှိသောသေချာနားထောင်တော့သူများအကြောင်းတော့မဟုတ်ဘူးအထင်ရှားရှိသောရုပ်တရားနံတရားတနည်းအားဖြင့်ခန္ဓာ၅ပါးတရားတို့ကိုနာမည်တတ်ထားသောအရှိတရားတို့၌သတ်မှတ်ထားသောနာမည်တစ်ခုအဲ့ဒါကိုဝိဇာမာနပညာတော့ပညာပဲဒါပေမဲ့ဘယ်ပေါ်မှာတင်တဲ့ပညာလဲအရှိတရားအပေါ်မှာနာမည်တတ်ထားတာအဲ့တော့ဘာတွေလဲမိတော့1နံပါတ်ဝိဇာမာနပညာဆိုတာစေတသိက်ယုတ်နိဗ္ဗာန်ဟုတ်ပြီနော်တေချာဝေဖန်ကြည့်မယ်စေတသိက်ယုတ်နိဗ္ဗာန်ဟာပညာဟုတ်ပြီနော်ဘာပညာလဲမေးရင်ဝိဇာမာနပညာအရှိတရားအပေါ်မှာတတ်ထားတဲ့နာမည်စိတ်ဆိုတာဟာတကယ်တော့အလုံးနယ်ထဲမှာလွယ်ကူဟောတော့စိတ်ကပညာလားပရမလားဆိုရင်ပရမတ်ပါဖေးရတယ်မဟုတ်ဘူးစိတ်ဆိုတာကနာမည်ပဲအာယုံကိုသိတတ်တဲ့သဘောတစ်ခုကိုနာမည်တတ်ထားတာဝိဇာမာနပညာမြန်မာလိုဆိုရင်အရှိတရားအပေါ်မှာသတ်မှတ်ထားတဲ့နာမည်တစ်ခုတဲ့ဗတ္တိကုံလားမနေ့ကဟုတ်နေတာအဲ့တော့ဟုတ်ပြီရအရှိတရားပေါ်မှာနာမည်တတ်ထားတာဘာခေါ်လဲဝိဇာမာနပညာဆိုလိုတာပညာတော့ပညာပဲဘာပညာဆိုတာနာမည်ကိုပြောတာလေစိတ်ဆိုဒီမှာအာယုံကိုသိတတ်တဲ့သဘောညွတ်တတ်တဲ့သဘောကိုစိတ်လို့ခေါ်တယ်အဲ့တော့အာယုံဆိုတာအစင်အတန်အနံအယတာတွေးထီစရာတွေအဲ့ကာမဂုဏ်အာယုံ၅ပါးကိုဒီကနေလှမ်းညွတ်လိုက်တဲ့သဘောကိုနာမည်တတ်ထားတာစိတ်ဆိုတာတကယ်တော့ပညာပဲဘာပညာလဲပြီးတော့အရှိတရားအပေါ်မှာနာမည်တတ်ထားတာပါဠိလိုပြောရင်ဝိဇာမာနပညာသူ့ရဲ့အစစ်အမှန်သဘောကဘာလဲအာယုံကိုညွတ်တတ်တဲ့သဘောသိတတ်တဲ့သဘောကိုစိတ်တဲ့ဒီလိုမှတ်ထားမယ်နော်အဲ့ဒါဟာစိတ်ဆိုတာကပညာသူ့ရဲ့ပရမတ်ကဘာလဲအာယုံကိုသိတတ်တဲ့သဘောအာယုံကိုသိတတ်တဲ့သဘောတစ်ခုကိုနာမည်တတ်ထားတာကစိတ်ဟုတ်ပြီနော်ဒါဆိုရင်စေတသိက်ဆိုတာဘာလဲမေးရင်
စိတ်နဲ့အာယုံကိုအာယုံယူရင်လည်းအတူတူယူတယ်ဖြစ်ရင်လည်းအတူတူဖြစ်မယ်ပြည့်ရင်လည်းအတူတူပြည့်တဲ့တရားတစ်ခုကိုနာမည်ကိုဘယ်လိုခေါ်လဲစေတသိက်စေတသိက်ဆိုတာလည်းပညာပဲဘာရဲ့ပညာလဲဝိဇ္ဇာမာနပညာအရှိတရားရဲ့နာမည်တစ်ခုပဲဦးဇင်းတို့ကရှုတဲ့အခါမှာစိတ်ကိုရှုတာမဟုတ်ဘူးစေတသိက်ကိုရှုတာမဟုတ်ဘူးစိတ်ဆိုတာအာယုံကိုညွတ်တဲ့သဘောရဲ့အနိစ္စဒုက္ခကိုကြည့်မှဝိပဿနာစစ်မှာပေါ့စိတ်ဆိုတာအာယုံကိုသိတတ်သောသဘောအဲ့သိနေတဲ့သဘောကိုနာမည်တတ်တာကစိတ်အဲ့ဒီသိတတ်တဲ့သဘောလေးရဲ့ဖြစ်ပြီးပြည့်သွားတာကိုရှုမှဝိပဿနာဟုတ်ပြီနော်စိတ်ရဲ့ဖြစ်ပြီးပြည့်တာကိုရှုတာလားအာယုံကိုသိတဲ့သဘောရဲ့ဖြစ်ပြီးပြည့်တာလားအာယုံကိုညွတ်သွားတယ်အာယုံကိုလှမ်းသိလိုက်တဲ့သဘောလေးရဲ့ဖြစ်ချင်းပြည့်ချင်းကိုရှုတာဒါပေမဲ့ဟောတဲ့လူကလွယ်လွယ်ပဲပြောသွားတာပဲစိတ်ကလေးတွေဖြစ်ပြီးစိတ်ကလေးတွေပြည့်တဲ့စိတ်ကလေးတွေဖြစ်ပြီးစိတ်ကလေးတွေကိုယ်တိုင်စိတ်ကိုသေချာစဉ်းစားကြည့်ဥပမာနားမှာတောင်းခနဲ့ကြားလိုက်တယ်ဖျားဆိုမိမိရဲ့အာယုံကိုသိတတ်တဲ့သဘောဆိုဒီကနေဖမ်းပြီးလှမ်းမသိလိုက်ဘူးလားဖျားဆိုညွတ်ကြည့်ပါဒါမှမဟုတ်ကိုယ့်ကိုစိတ်ကြည့်ပေါ့နည်းနည်းလေးနားတယ်နားတော့ဖြတ်ခနဲ့ဖြစ်တာနဲ့ဒီအာယုံကိုဒီကလှမ်းပြီးပါဖြစ်တာလှမ်းညွတ်တာအဲ့ဒီသဘောလေးမရှိတော့ဘူးလို့ဘာလို့ခိုင်းတာလဲရှုခိုင်းတာဝိပဿနာတော့အဲ့ဒါကိုလွယ်လွယ်ဟောတော့ဘာဖြစ်လဲစိတ်ကလေးတွေဖြစ်ပြီးစိတ်ကလေးတွေပြည့်တယ်စိတ်ကလေးတွေဖြစ်ပြီးစိတ်ကလေးပြည့်တယ်မြင်စိတ်ကြားစိတ်နှံစိတ်စားစိတ်ယာနာကောင်းစိတ်လို့နာမည်တပ်ပြီးဟောသွားတာတကယ်ပရမတ်အထဲအထိဖောက်ပြီးကြည့်ဖို့ဝိပဿနာစစ်စစ်ဖြစ်ဖို့ဆိုတာဟာအာယုံကိုညွတ်တတ်တဲ့သဘောရဲ့ဖြစ်ချင်းပြည့်ချင်းကိုရှုရမှာနော်စေတသိက်ဆိုတာသူနဲ့ရှင်ဘောရှင်ဘက်ဖြစ်ဒူဒူပြည့်ဒူဒူအာယုံယူလဲအတူတူသူဟာပါခေါ်လဲစေတသိက်အဲ့ဒါစေတသိက်ဟာနာမည်စေတသိက်ဟာနာမည်ဆိုတာပညာစိတ်တို့စေတသိက်ဆိုတာဘာပညာလဲဝိဇ္ဇာမာနပညာမြန်မာလိုခေါ်ရင်အရှိတရားတို့ဤအပေါ်၌နာမည်တတ်ထားပေးတာအမှန်သဘောကြီးပဲအာယုံကိုညွတ်တတ်တဲ့သဘောဖြစ်တူတူပြတ်တတ်တဲ့သဘောဒီသဘောနှစ်ခုဟာနာမ်ဖြစ်တဲ့အတွက်သူကနာမ်စိတ်ဖြစ်တဲ့အတွက်နာမ်လို့ခေါ်လိုက်တာပြီးတော့ဗါလဲတဲ့ရုပ်ဆိုတာလဲတကယ်တော့ပညာဘာပညာလဲဝိဇ္ဇာမာနပညာအာယုံကိုညွတ်တတ်တဲ့သဘောမရှိသိတတ်တဲ့သဘောမရှိဘဲနဲ့ဖောက်ပြန်တတ်တဲ့သဘောတွေတူရစုပြီးတော့သူ့ကိုဘယ်လိုခေါ်ရတာလဲရုပ်အမှန်ကသူကဖောက်ပြန်တတ်တဲ့သဘောဒါကသိတတ်တဲ့သဘောဒီသဘောကိုတော့ဘုရားကဒါလည်းသဘောလေဟုတ်ပြီနော်အဲ့တော့ဟိုသဘောဒီသဘောပြောရင်ပြောရခက်တဲ့အတွက်ဘုရားကဘာပြောလဲမေးတော့ဒီသဘောတွေကသိတဲ့သဘောဒါကဖောက်ပြန်တဲ့သဘောနာမည်တတ်တဲ့အခါယုတ်သိတတ်တဲ့သဘောနာမည်တတ်တဲ့အခါနာသဘောပေါက်ပြီနော်အဲ့ဒါကိုစိတ်လို့ပြောတာရှုတဲ့အခါဖောက်ပြန်တဲ့သဘောနဲ့သိတဲ့သဘောရဲ့ဖြစ်သဘောပြက်သဘောဖြစ်ပုံပြက်ပုံကိုရှုမှဝိပဿနာဖြစ်မှာအဲ့တော့ယုတ်ကိုရှုတယ်ဆိုတာအပေါ်ယံဟောတာတော့မှန်တယ်သို့တော့ယောဂီကမြင်ရမှာဘယ်ထိမြင်ရမှာလဲသဘောအထိမြင်ရမယ်ဖောက်ပြန်တဲ့သဘောသိတဲ့သဘောဒါဆိုရင်စေတသိက်ယုတ်နောက်တစ်ခုကပါလေနိဗ္ဗာန်ကြတော့သူနဲ့ opposite ပဲသိတတ်တဲ့သဘောလည်းမရှိဖောက်ပြန်တတ်တဲ့သဘောလည်းမရှိဘဲနဲ့ငြိမ်းအေးတဲ့သဘောပဲလို့မှတ်ထားပြီးဒါလေးနောက်မှအခြေချက်မယ်နော်အဲ့တော့ဒါဆိုရင်သဘောဘယ်နှခုရှိတယ်စေတသိက်ယုတ်နိဗ္ဗာန်အဲ့ဒီဟာတွေကဘာပညာခေါ်လဲဝိဇ္ဇာမာနပညာမြန်မာလိုပြောရင်အရှိတရားတို့ဤနာမည်မနကပြောတဲ့ဆိုဆံကောက်တယ်ဟလာဇပလုံးကိုအရင်ကောက်ထုတ်လိုက်ရင်ဇပလုံးကနေတဲ့အတွက်ကောက်လို့လွယ်တာပေါ့ဒါပေမဲ့တရားဓမ္မတော့ဆံတော့ဖြစ်သွားတာပဲအဆင်ပြေတယ်တရားလုံးအားထုတ်တယ်ဆိုတာတရားဓမ္မတို့ယုံနာလောက်တည်ပဲပရမတ်တည်ပဲသိတယ်ဆိုတော့ပရမတ်ဟာပညာနဲ့ဘာဖြစ်နေတာလဲမရောနေဘူးလားရောနေတယ်အခုပဲပြောတယ်လေရုပ်ဖြစ်ပြရှုတယ်ရုပ်ဆိုတာအခုပြောပြတော့ဘယ်ထဲပါတယ်လဲပညာထဲပါနေတာရုပ်ဆိုတာကရုပ်ပတိတိဖောက်ပြန်တိုက်ဣတိတတမထို့အတွက်ကြောင့်ရူပံဆိုတာရုပ်တရားကိုဖောက်ပြန်တဲ့သဘောနာမည်တတ်တာရုပ်ဒါပေမဲ့ရုပ်ရှုရမှာမဟုတ်ဘူးဖောက်ပြန်တဲ့သဘောပြောချင်တာဓမ္မနုပဒနာထဲရောက်နေတဲ့ဒီတရားဟာဘယ်လေရှုရမှာလဲဖောက်ပြန်တတ်တဲ့သဘောအဲ့တော့သူဟာပါတယ်လေပညာဝိဇ္ဇာမာနပညာနောက်တစ်ခုအဝိဇ္ဇာမာနပညာအဝိဇ္ဇာမာနပညာမြန်မာလိုဆိုရင်ဘာကိုပြောတာလဲမိတော့မရှိတရားတွေအပေါ်မှာတတ်ထားတဲ့နာမည်တွေဟာပညာပဲမရှိတရားအပေါ်မှာနာမည်တတ်ထားတာကိုဘာလို့ခေါ်လဲ
ပညာအဝိဇ္ဇာမာနပညာဝိဇ္ဇာမာနလားအဝိဇ္ဇာမာနလားဒါကမြန်မာလို့ဆိုတကယ်ရှိနေတဲ့အရှိတရားတွေရဲ့နာမည်မှရင်ပညာမှရင်ရှုလို့မရဘူးမနေ့ကပြောတဲ့ဝိပဿနာဆိုတာပညာတိတ်ထားပစ်တော့ပညာကိုဘာလို့ရမှာလဲဖယ်ရမှာရှုရမှာပရမတ်အစစ်ဖြစ်တဲ့ရုပ်တည်နာမ်တွေကိုရှုခိုင်းတာမဟုတ်ဘူးသိတဲ့သဘောနဲ့ဖောက်ပြန်တဲ့သဘောကိုရှုရမှာစိတ်စေတသိက်ယုတ်နိဗ္ဗာန်သည်ဝိဇ္ဇာမာနပညာမှန်ရင်ရှုလို့မရဘူးဘာရှုရမှာလဲပရမတ်ကိုရှုရမှာနော်ပရမတ်ဆိုတော့စိတ်ရဲ့သဘောသည်အာယုံကိုသိတဲ့သဘောညွတ်တဲ့သဘောရှုရမှာစိတ်ရှုရမှာမဟုတ်တာရုပ်ဆိုတာသည်ဖောက်ပြန်တတ်တဲ့သဘောရုပ်ဆိုတာနာမည်စိတ်ဆိုတာလည်းနာမည်နာမ်ဆိုတာလည်းနာမည်မှန်ရင်ပညာအမှန်အဲ့ဒီသဘောတွေမတူတဲ့တတ္တိတွေမတူလို့နာမည်လိုက်တာထားပေးတာဒါကြောင့်ပညာတိန်ထားပေးတော်ဆိုကြတဲ့စိတ်စေတသိက်ရုပ်ကိုရှုသွားတာမဟုတ်ဘူးညွတ်တဲ့သဘောဖောက်ပြန်တဲ့သဘောတနည်းအားဖြင့်သိတဲ့သဘောဖောက်ပြန်တဲ့သဘောရှုတော့မှဝိပဿနာဖြစ်တာရှင်းပြီနော်သမဏကြီးပြောတယ်နွားလုံးနဲ့ရေနဲ့နွားလုံးတောက်ကြပါသို့တော့ရေတော့မရောနဲ့ရေရောရင်အာမဖြစ်ဘူးဘိုက်တင်းအေးခဏစီးသွားမယ်အေးပြက်တယ်ဘာဖြစ်လို့လဲဟမ်နွားလုံးတောက်ကြပါဆိုနွားလုံးတောက်အားရှိတယ်လို့မလားသို့တော်တကာမှတော့နှုတ်စစ်ဖို့တော့လူတယ်နွားလုံးကမစစ်ပဲနဲ့ရေရောထားရင်ဘာဖြစ်မလဲအားမရှိတဲ့ပြင်အေးပြက်တယ်ဘိုက်တင်းတော့ခဏဘိုက်တင်းခဏစီးသွားအေးပြက်တော့မလွယ်ဘူးဟုတ်ပလားအဲ့တော့နွားနှုတ်တောက်တဲ့အားရှိခြင်းရေရောလို့မရဘူးဟာလားနိုင်ငံတော်သမ္မတနှုတ်တောက်ဖို့ပဲပြောတာရေရောမရောသူမပြောဘူးအဲ့ဒီဥပမာအတိုင်းပဲတရားလို့အားထုတ်တယ်ဆိုတာပညာနဲ့ပရမရောပြီးရှုရင်နွားနှုတ်နဲ့ရေရောတောက်တယ်လို့ပဲနွားနှုတ်နဲ့ရေကရောပြီးတောက်ရင်ခွန်အားဗလားမဖြစ်နိုင်ဘူးပညာနဲ့ပရမရောပြီးတရားအားထုတ်တဲ့ကောင်မကွဲပဲတရားအားထုတ်ရင်အားမရှိဘူးဘာအားလဲညာအားနိဗ္ဗာန်ဘာနဲ့သွားမှာလဲညာနဲ့သွားမယ်ဆိုတော့အဟုန်ကောင်းနဲ့ပေါ့ဥမာကားတစ်စီးဆိုတခါမှတွေ့ကြည့်ပေါ့ဥမာ V4 engine တို့ V6 တို့ V8 တို့ engine တော့ engine ပဲအထက်မှာ piston တွေကွာလာတာနဲ့မောင်းနေအားဟာကွာသွားတယ်အရှိန်အားတွေမကွာဘူးလားအဲ့တော့ခရီးတစ်ခုအတူတူပဲတက်တောင့်တက်တာနဲ့သွားဖို့အရှိန်အဟုန်ကောင်းနဲ့သွားဖို့လိုသလိုဟာလားအခုခဏနိဗ္ဗာန်ရောက်ကြောင်းအချင်းချင်းကြတဲ့အခါမှာလည်းပဲခုနကပြောသလိုဘာအဟုန်ကောင်းရမလဲဉာဏ်အဟုန်ကောင်းရမယ်ခဏဦးဇင်းတို့ကိုပြန်ဆက်ရမှာတို့နှစ်ပေါင်းများစွာလှုပ်လာတယ်လှုပ်လာပါလဲနဲ့လူချင်းတဲ့ပန်းနိုင်ကိုဝိလေကြောင်မဖြစ်နေပြီးတော့ထိထိရောက်မရောက်တာဘာလဲမေ့တော့ဉာဏ်အားပြော့လို့လှုပ်နေကြတာပဲနွားတို့ဟာရေနဲ့ရောတောက်တော့ပကတိခွန်အားမရှိသလိုပညာနဲ့ပရမတ်ကိုခွဲပြားရှင်းလင်းမသိပဲတရားအားထုတ်တော့ကုသိုလ်မရဘူးမပြောဘူးနော်ကုသိုလ်တော့ရမယ်ဒါပေမဲ့ဉာဏ်အားမဖြစ်ဘူးနိဗ္ဗာန်ဉာဏ်အဟုန်ကောင်းနဲ့သွားတာဖြစ်တဲ့အတွက်ပညာနဲ့ပရမတ်ဟာဘာဖြစ်ရမလဲကွဲရမယ်ဒါကြောင့်မလို့ခုနကမနေ့ကပြောခဲ့တဲ့ပညာတွေထားဖြစ်တော့အနေစာတိအာဂါရေနဝိဝိဒါဆိုတာအရေးကြီးတယ်ဟုတ်ပြီနော်ဒါဆိုရင်အခု1နံပါတ်ဝိဇ္ဇာမာနပညာမြန်မာလိုခေါ်ရင်အရှိတရားတွေပေါ်မှာတတ်ထားတဲ့နာမည်မှရင်ပညာပဲဟုတ်ပြီနော်ဒါကအဝိဇ္ဇာမာနပညာဆိုတာဘာလဲမရှိတဲ့တရားတွေကိုနာမည်တတ်ထားတာအဲ့ဒါကသမုဒိနယ်မှာဖယ်လို့မရဘူးဒါကမတို့ဘာလို့ရမလဲသမုဒိနယ်မှာတော့လက်ခံရမယ်ပရမတ်နယ်မှာတော့သူ့ကိုဖယ်ရမယ်တဲ့ချိန်ဝင်လုံးတက်အောင်ယူရမှာဆိုတော့အဝိဇ္ဇာမာနပညာဟာပါလေဥပမာယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလူနာမြမခွေးဝက်ကြောင်နွားခေါင်းခါခြေလက်ဒူးတောင်ပေါင်းဆိုတာဟာလောကနယ်ထဲမှာပြောနေရတဲ့သမုဒိစကားမလားဟမ်လက်ကိုလက်လို့ပြောမယ်ဘုန်းကြီးကဘုန်းကြီးပေါ့အမေကအမေအဖေကပဲအဖေပဲပေါ့သူ့ကိုဖယ်လို့မရဘူးအလုံးနယ်ရောက်ထိုင်နားလည်ရမှာကအဝိဇ္ဇာမာနပညာကလည်းဖယ်ထားရမယ်တဲ့ဘာလဲပြီးတော့ပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမငါသူလူနာမြမခွေးကြောင်ကြွက်နဲ့တကွဒူးတောင်ပေါင်နာမည်တတ်ထားတဲ့အရာတွေအားလုံးဟာတကယ်ရှိလို့လားပြန်စဉ်းစားကြည့်မယ်နော်ဦးဇင်းတို့ဥပမာဒါကိုခေါင်းလို့ပြောတယ်မလားလောကမှာပညာထားတာနော်ခေါင်းရှိပြီးစဉ်းစားကြည့်အောင်မျက်လုံးလေးမိတ်ပြီးကိုယ်ခေါင်းကိုခေါင်းဆိုကာယရှက်မယ်ဆိုကိုဒီနေရာကိုဒူးလို့ပြောတယ်မလားအဲ့ဒါလက်လေးနဲ့တင်တာတင်းပြီးလက်လေးနဲ့နည်းနည်းညှစ်ကြည့်ရနည်းနည်းလေးဖိကြည့်စမ်းကြည့်လက်တွေ့စမ်းလို့ရတယ်နည်းနည်းလေးစမ်းကြည့်လိုက်ရင်ဒူးသိနေတာလားမာတာပြောတာသိတာလား
အယိုးငေါနေတဲ့လူကတော့ဒူးအယိုးနေရာသွားဖိမိတော့မာတာပေါ့အသားနည်းနည်းများတဲ့နေရာကျဝါတဲ့လူကြတော့လေပြော့တော့မာချင်းပြော့ချင်းရပါလေပထဝီကနာလာရုပ်လားမာတဲ့သဘောပြော့တဲ့သဘောကရုပ်တရားအဲ့ဒီပထဝီတစ်ခုရဲ့နာမည်မာသဘောပြော့သဘောကြီးသိပါလေနဲ့ဒူးလို့ပြောနေတာဟာမလွဲနေဘူးလားရသေးပါတယ်တော့ဒူးလို့ပြောရမှာပေါ့ဥမာဒူးနာတယ်ဆရာရဲ့ဒူးနာလို့ဘာဆေးတောင်းကောင်းမလဲဆေးကန်းသွားပြတယ်ဒါကြီးလေးပါနာတယ်ဆိုတော့နားရိုက်လွတ်မှာပေါ့သဘောပေါက်လားမသိဘူးအဲ့တော့ဒူးကိုတော့ဒူးလို့ပြောရမှာပဲသို့တော်လည်းပဲအဲ့ဒီဒူးတောင်ပေါင်းဟာတကယ်တော့မရှိပါဘူးတရားဓမ္မသေချာညှင့်ကျင်ဘာကြီးတွေ့နေတယ်မာတဲ့သဘောပြောတဲ့သဘောအဲ့တော့တရားဓမ္မတော့ပရမတ်နယ်ထဲမှာတော့မရှိပါဘူးပညာနယ်ထဲမှာတော့မရှိတာလားရှိတာလားအဲ့တော့သူ့ကိုဘာလို့ခေါ်လဲအဝိဇ္ဇာမာနပညာဒုတောင်ပေါင်းတရားဝါယောက်ျားမိန်းမပုဂ္ဂိုလ်ဆိုတာလုံးမရှိဘူးမရှိတဲ့တရားကိုလောကသင်္ကေတအဖြစ်အလုံးညှိပြီးပါလို့နေရတာခေါ်နေရတယ်အဲ့ဒါတရားရှုလို့မရဘူးအဲ့တော့ဒါကအရှိတရားဒါကမရှိတရားနောက်တစ်ခုရှိနေတဲ့တရားနဲ့မရှိတဲ့တရားနဲ့တွဲပြီးခေါ်တာရှိသေးတယ်အရှိတရားနဲ့မရှိတရားဝိဇ္ဇာမာနေနာအဝိဇ္ဇာမာနပညာတဲ့အရှိနဲ့မရှိဘာလို့ထားလဲတွဲပြီးခေါ်တဲ့ဥပမာအဘိညာဉ်ယပုဂ္ဂိုလ်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးပရမတ်အနေနဲ့မရှိဘူးအဘိညာဉ်ရှိနေတယ်သောတာပန်ပုဂ္ဂိုလ်တဂရဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်လို့ပြောတယ်ပုဂ္ဂိုလ်ဆိုတာရှိသလားပရမတ်နယ်မှာပုဂ္ဂိုလ်ဆိုတာမရှိဘူးသောတာပန်တဂရဂံအနာဂံဆိုတာပရမတ်နယ်မှာရှိတယ်ဒါကြောင့်မလို့ပရမတ်နဲ့ပညာနဲ့တဝက်ကိုတဝက်တွဲခေါ်နေတာမရှိဘူးလားဒါဟာလဲပါလဲပြီးတော့ပညာတဲ့အရှိတရားနဲ့မရှိတရားကိုတွဲပြီးခေါ်တယ်ဒါကလုံးရှိတဲ့တရားဒါကလုံးမရှိတဲ့တရားမရှိတဲ့တရားနဲ့ရှိတဲ့တရားကိုဘာလို့လဲတွဲပြီးခေါ်တယ်ဝိဇ္ဇာမာနေနာအဝိဇ္ဇာမာနေနာပညာနောက်တစ်မျိုးအဝိဇ္ဇာမာနေနာဝိဇ္ဇာမာနာပညာတဲ့အဝိဇ္ဇာမာနေနာဝိဇ္ဇာမာနာမြန်မာလိုခေါ်ရင်မရှိတဲ့တရားနဲ့ရှိတဲ့တရားတွဲခေါ်တယ်အဲ့ဒါမနေ့ကပြောဥပမာကျက်သားအရသာလို့ပြောမယ်ဘယ်ဟာမရှိဘယ်ဟာရှိတယ်ကျက်သားကမရှိဘူးအရသာရှိတယ်ရှင်းတယ်နော်မိန်းမကြီးအသံမိန်းမဆိုတာမရှိတဲ့တရားအသံဆိုတာရှိတဲ့တရားမိန်းမအသံပဲကျက်အသံပဲနွားအသံပဲခွေးအသံပဲလူအသံပဲလို့ပြောနေတာဟာမရှိတဲ့တရားနဲ့ရှိတဲ့တရားကိုတွဲခေါ်နေအဲ့ဒါပညာပဲသဘောပေါက်ပြီနော်ရှုလို့မရဘူးပညာမှန်ဝိပဿနာရှုလို့မရဘူးဟုတ်ပြီနော်အဲ့တော့ဒါဆိုရင်ပြန်ပြောမယ်အရှိတရားကဝိဇ္ဇာမာနပညာအဝိဇ္ဇာမာနပညာဝိဇ္ဇာမာနီနာအဝိဇ္ဇာမာနအဝိဇ္ဇာမာနီနာဝိဇ္ဇာမာနဆိုတော့ဟိုဘက်တစ်ဝက်ဒီဘက်တစ်ဝက်ရောထားတာနောက်တစ်ခုတက္ကရာမတို့ဥမာရှိပါတယ်အစင်ခုနကယောက်ျားဤအတန်မိန်းမဤအစင်ကျက်သားဤအယတာပန်းဤအနတ်ဟာရှိတယ်ပန်းအနတ်ရှိတယ်ပန်းကယောက်ျားကမရှိဘူးအစင်ကမိန်းမကအပန်းကအဲ့တော့အစင်အတန်အနတ်အယတာတွေကတစ်ဖက်ဒီဘက်မှာမရှိတဲ့ဟာနဲ့ရှိတဲ့ဟာတွဲခေါ်နေတာဟာလေပညာပဲတဲ့အဲ့ဒါဝိပဿနာရှုလို့မရဘူးတရားအားထုတ်တဲ့လူဟာဘယ်ဟာတွေကရှိတယ်ဘယ်ဟာတွေကမရှိဘူးမရှိတဲ့ဟာကရှုလို့မရဘူးဒါကြောင့်မလို့သူ့ကိုတရားထိုင်လို့မရဘူးမိမအတန်ဆိုရင်အပန်ကိုရှုလို့ရတယ်မိမကိုရှုလို့မရမိမမရှိမှမရှိတာဟုတ်ပြီနော်နောက်တစ်ခုကမရှိတဲ့တရားနဲ့ပေါင်းတာရှိတယ်ဥပမာမင်းသားမင်းသမီးနတ်သားနတ်သမီးဟာရှိလားမရှိပါဘူးနတ်ကလည်းမရှိဘူးသမီးကလည်းမရှိဘူးမင်းကလည်းမရှိဘူးသားကလည်းမရှိတဲ့တရားနဲ့မရှိတဲ့တရားပေါင်းခေါ်ရတယ်မလားအခုခဏပြောနေမှာမင်းသားတို့မင်းသမီးတွေဆိုတာရှိလားမင်းလည်းမရှိဘူးသားလည်းမရှိဘူးမင်းသမီးမင်းလည်းမရှိဘူးသမီးလည်းမရှိဘူးဒါမရှိနဲ့ပေါင်းခေါ်နေတာလောကမရှိဘူးလားအဲ့ဒါဝိပဿနာရှုလို့မရဘူးဘယ်နှမျိုးရအရှိတရားမရှိတရားမရှိနဲ့အရှိနဲ့တွဲထားတယ်ရှိနဲ့မရှိနဲ့တွဲထားတယ်
မရှိတွဲထားတယ်ပြီးရင်ဘာလဲပြီးတော့အရှိနဲ့တွဲထားတယ်အရှိနဲ့တွဲတယ်ဥပမာစက္ခုဝိညာဉ်စက္ခုကလည်းရှိနေတယ်ဝိညာဉ်ကလည်းရှိတယ်အဲ့ဒါဘာလဲပြီးတော့ဝိဇ္ဇာမာနိနာဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာမာနိနာဝိဇ္ဇာမာနာပညာလို့ခေါ်တယ်စက္ခုဝိညာဉ်သောတာဝိညာဉ်ဂါနာဝိညာဉ်ဘုန်းကြီးတွေကဟောတယ်လို့ဟိုဘက်မှာမြင်စိတ်ကြားစိတ်ကိုယ်ဘာသာနဲ့ကို translation လုပ်ပြီးဟောနေတာအမှန်ရှုရမှာကစက္ခုပဲရှုမှာလားဝိညာဉ်ပဲရှုမှာလားသောတာပဲရှုမှာလားဝိညာဉ်ပဲရှုမှာစက္ခုဝိညာဉ်သောတာဝိညာဉ်ဆိုတာမရှိဘူးလားဒါဆိုရင်အဲ့ဒီခုနကပညာဆိုတဲ့အရာဒီလူမျိုးလိုက်ဒေသလိုက်ကာလလိုက်အခြေအနေလိုက်ဘာလုပ်ထားလဲအများသဘောတူစွာနဲ့ခေါ်ဝေါ်ပြောဆိုနေတာကအလုံးကပညာထဲမှာခွဲလိုက်တာဘယ်နှအုပ်စုဖြစ်သွားလဲ6အုပ်စုမှတ်မိမယ်နော်ရှိတဲ့တရားမရှိတဲ့တရားမရှိနဲ့အရှိတွဲရှိတာနဲ့မရှိတာနဲ့တွဲမရှိတွဲခေါ်တာရှိတယ်လို့အရှိတွဲခေါ်နေတာရှိတယ်အားလုံးကတော့ခေါ်ဝေါ်သမုတ်တိအတွက်ပညာဒါလေးမှမြင်နော်ကဲနောက်တစ်ဆင့်တက်မယ်အဲ့ဒီ6အုပ်စုထဲမှာနံပါတ်2အုပ်စုဖြစ်တဲ့မရှိတရားဆိုတဲ့ဗါတယ်လေအဝိဇ္ဇာမာနပညာအဲ့ဒီအောက်ထဲမှာဘာတွေရှိနေပြန်တယ်လဲပြီးတော့မရှိတရားအောက်မှာနာမပညာနာမည်သူ့ရဲ့လက်အောက်ထဲမှာထပ်ခွဲလာတာဗါတယ်လေနာမပညာအဲ့တော့မျိုးနယ်စုတွေလူသားတွေကဘာလုပ်လဲမေးတော့အဲ့ဒီနာမပညာအနေနဲ့တစုံတစ်ခုသောအကြောင်းအရာကိုအစွဲပြုပြီးတော့မြန်မာတွေပို့ဆိုတဲ့အတိတ်နဲ့နမိတ်နဲ့ဘာလုပ်လဲမေးတော့နာမည်ပေးလေးရှိတယ်ဥပမာတက္ကရာမတို့သားသမီးမွေးတိုင်းတည်တော့မိဘကသားသမီးများအဖတင်အောင်ဆိုပြီးတော့မောင်တင်အောင်တို့မတ်တင်အောင်တို့ပေးတာကြားဘူးလားအဲ့ဒါတစုံတစ်ခုသောအကြောင်းကိုဘာလုပ်ထားတာလဲအစွဲပြုပြီးတော့သူ့အတူဘာလုပ်ထားတာလဲနာမည်ပေးပြီးသမုတ်ခေါ်ဝေါ်ထားတဲ့အတွက်သူကပရမလားပညာလားပညာပါမွေးလိုက်တဲ့မြခလေးခဏမီးတွင်နဲ့သေပါများတော့နောက်တစ်ကောင်မွေးတော့သက်ရှည်တဲ့ကြားဘူးလားနာမည်ကိုအတိတ်နဲ့နမိတ်နဲ့ပေးတဲ့လူမျိုးမလားအဲ့တော့တက္ကမတို့ခလေးလေးကြီးလာလို့ရှိရင်ငြိမ်းချမ်းနဲ့ဘဝမှာအောင်မြင်တိုးတက်ဖို့အတွက်မငြိမ်းအောင်တို့မောင်ငြိမ်းအောင်တို့ကြားဘူးလားဗမာတွေကအဲ့လိုမပေးကြဘူးလားအဲ့ဒါမှာတဲ့လေနာမပညာတချို့ကြတော့လေတက္ကမပစ္စည်းဥစ္စာပေါ်ကျွယ်ဝစီခြင်းလို့ဥပေါ်ကျွယ်ဒီလိုပေးတယ်မလားအခုရှိပါတယ်တချို့ဆိုရင်ဟာလာဦးဇင်းတို့တိုင်းပြည်မှာ88ရေခင်းဖြစ်စဉ်တော့ငါကြားလိုက်ပါတယ်နာမည်မင်းကိုနိုင်တယ်သူ့နာမည်မှမဟုတ်တာသူ့နာမည်ပေါ်ဦးထွန်းနာမည်ကပါတယ်လေကြားဘူးတယ်မလားပါတယ်လေမင်းကိုနိုင်နာမည်ကအတိတ်နဲ့နမိတ်နဲ့ဒီလိုလာတာမလားအဲ့တော့ဦးဇင်းတို့အမေဆိုနာမည်ပေးတာလေမင်းရနိုင်တဲ့လူဘိုးတုန်းကနာမည်ပေါ့မင်းရန်ကိုဘာဖြစ်ရမလဲတဲ့နိုင်ရမယ်တဲ့မင်းဒီကိုဖန်စီအေးယူလို့မရအောင်ဆိုတော့ဟုတ်တယ်လူပဲငယ်တုန်းကတော့နော်ဒီနယ်ပယ်တွေရောက်လာတဲ့အခါဟုတ်ကူမဟုတ်ဘူးအဲ့တော့နာမည်တွေကဗါတဲ့ပညာနာမည်ကတချို့မေးတယ်လေဒေါ်သက်ရှိမတ်သက်ရှိတဲ့တည်သွားတာအစောကြီးဥပေါ်ကျွယ်တဲ့စားကြပြည့်စိုက်ကားနေတဲ့ကောင်တပုံကြီးဟုတ်တယ်မလားတက္ကရာမလောကမှာနာမည်ကကောင်းကျိုးဆိုးကျိုးကိုပေးတာလားဟုတ်ပါဘူးကောင်းကျိုးဆိုးကျိုးဟာနာမည်ကမပေးနိုင်ဘူးကုသိုလ်ကံအကုသိုလ်ကံကကောင်းကျိုးဆိုးကျိုးကိုပေးတာအဲ့တော့ဒီနာမပညာတည်းရဲ့သဘာဝကိုကောင်းကောင်းလေးနိုင်ကာမတက္ကရသမာဓိဋ္ဌိကခိုင်မာလာမယ်ကာမတက္ကရသမာဓိဋ္ဌိကိုခိုင်မာရင်ကြက်ဆင်ញင်များရင်ဩလောကမှာနာမည်ဟာအဓိကမဟုတ်ပါဘူးနာမည်ဟာအဓိကမဟုတ်ဘူးအဲ့တော့တန်ပေါ်မှာအပြည့်အဝပါဖြစ်လာမယ်ယုံကြည်လာတယ်တကယ်တော့ပညာကကိုယ့်ကိုဒုက္ခပေးတယ်မဟုတ်ပါဘူးကောင်းကျိုးချမ်းသာပညာကလုပ်ပေးလို့ရလားမရပါဘူးတကယ်လုပ်ပေးမှာကကုသိုလ်ကံအကုသိုလ်ကံဒါဆိုရင်သဘာဝကြသဘောမပေါက်အောင်ဆင်ញင်ပြီးရင်ခဏနာမည်ပြောင်းတယ်အကြောင်းမရှိဘူးတချို့ဆိုရင်တခါမှခုနာမည်ကိုမေးကြည့်လိုက်အားလုံးကပါတယ်လေအကြောင်းရှိနေတယ်လေအမေတွေမေးကြည့်ပါတနင်္လာသားဆိုရင်ဘာဖြစ်ရမလဲအမေဘလို့ကညတက်စီလို့ရင်ဆကိုဆထခိန်းပေါ့လာသေးတာဆထခိန်းဆိုအမဒီကဘုန်းကြီးနာမည်ကတနင်္လာသားဥကောတန်လားကောကိုဆထခိန်းပေါ့ရင်ပါတယ်လေတနင်္လာအင်္ဂါဗုဒ္ဓဘူးဇာတာပတိတောက်ကြစနေဆထဆိုတာ6စနေနံနဲ့ထပေါ့အဆောင်ထားရင်စနေနံဆောင်ဥပမာစနေနံဆိုရင်ဘာရှိလဲစနေနံပစ္စည်းတွေကိုဆောင်းနိုင်ရင်ဘုံကြီးတယ်အဲ့တော့နနွင်းစနွင်းလားနနွင်းလားဟမ်နနွင်းဆိုတော့စနေနံနှစ်ထအမဲတစ်ထတော့ဘို့နှစ်ထဆိုရင်ပူပြီးအဆင်ပြေတယ်တဲ့အဲ့ဒါတချို့ကလည်းဘာပြောဟေးစနေနံနှစ်ထနဲ့သုံးထကအဆင်ပြေတယ်နနွင်းနဲ့
အဲ့တော့ဦးဇင်းကဘေးရင်ဆရာပြောတယ်အရှင်ဘုရားတဲ့နနင်းနဲ့ကိုဆောင်းနိုင်ရင်ဘုံကြီးပဲတဲ့နန္ဒာလိုင်ဆောင်းလို့မရဘူးလားစနေနာမဲ့လေဟုတ်လားအဲ့တော့အဓိကပြောချင်တာကိုယ်ကံနဲ့ကိုကောင်းတာတွေလုပ်ရင်အမြဲတမ်းပါဖြစ်နေမယ်အလုပ်ကောင်းရင်ကံကောင်းမယ်စေတနာကောင်းရင်စေတနာကံပဲကိုလုပ်ရကပေါက်ပန်း40လုပ်ပြီးဒီလိုဘေးရင်ရဲတွေကဟာတိုင်းပြည်မှာနေရာတော်တော်ရနေတယ်နော်ပြန်စဉ်းစားအဲ့ဒီအတွက်ကြောင့်တကားမလို့ဒါဥစဉ်တို့ဘာခေါ်လဲ FM ဆိုတော့ဘာခေါ်လဲ frequency ဘာခေါ်လဲသူ့ရှိရထားပါတော့အမှန်လိုက်နေရတရားဝင်ကိုလုပ်နေကြတာမလားဒီနေ့ဝေးဖွာတော်သူလေအင်္ဂါနေ့ဖြစ်တဲ့အတွက်လက်ဒီတို့ဘလောက်လောင်ဒီတို့ဘလောက်ချာမွေးတယ်အဲ့အတွက်ကြောင့်ကံကောင်းခြင်းတွေရောက်ဖို့အတွက်အရှိဘက်ကိုနေထွက်ရအလက်မျက်နာမူပြီးအဖြူအောင်ဝမ်းဆက်ဝကောင်းခြင်းပေါင်းကိုစာနောက်ပြန်ပြစ်ပြီးအောင်ပြီးသုံးကအော်ရင်ဒီနေ့အဆင်ပြေပါတယ်ဆိုတာတကားမတို့ခွင့်ပြုထားတဲ့သူကသမာဓိမဟုတ်ဘူးစဉ်းစားတကယ်လုပ်ပေးနိုင်တာကဗါတဲ့လေကုသိုလ်ကံအကုသိုလ်ကံကောင်းတာလုပ်ရင်မကောင်းတာလုပ်ရင်အခုကြံဖမှန်တကားမကြောက်ဖြုံကြီးကမိုးချိုးလွဲတယ်ဆိုတော့ခမသိပ္ပံပညာရှင်ကစဉ်းစားကြည့်လေစဉ်းစားကြည့်ဒီကနေ့တကားတော့ဟိုပန်နဆူလာတို့ဘာလို့ဟိုနာဟိုဘာခေါ်လဲမရီနာဘေးကသင်္ဘောကြီးတို့ဘာလို့ကတကားမတို့စဆောက်ကလေးကမိုးချိုးလွဲရထည့်ထားရတယ်စင်ကာပူကပင်လယ်အဝမှာရှိနေတဲ့နိုင်ငံတွေဟုတ်ပလားအဲ့တော့တကားမတို့အဲ့ဒါအဆင်ပြေဘသူကအကုန်ခံမယ်လဲကြီးစေးရလဲကြီးရချင်းပိုင်ရိုက်ကောင်မှအောက်ထဲထိမိုးချိုးလွဲထည့်တယ်ဆိုတာဒီနိုင်ငံတနိုင်ငံလုံးအဆောက်အကုန်လုံးပါထည့်ထားတယ်မိုးချိုးလွဲထည့်တယ်ဘာလို့အားလုံးကအထမြင်လို့ဟလာဆက်ဓာတ်နဲ့အထက်လောက်ဆိုမသေးကြတော့ဘူးမိုးချိုးလွဲထည့်မတိုင်မိုးချိုးဆွဲဖြစ်မယ်နော်မိုးချိုးကမလွှဲဖဲနဲ့ဆွဲပဲဆိုတော့အဲ့တော့ကာမတက္ကနာသမာဓိဋ္ဌိအယူဟာဘာဖြစ်ကုန်ကြလဲပြီးတော့ပျောက်ကုန်တာအဲ့တော့ဘာမနာမလဲတို့လဲပြီးတော့ပညာနဲ့ပရမတ်မနက်ကပြောတဲ့ပညာနဲ့ပရမတ်မကွဲလို့ပရမတ်ကိုညာမထင်လို့သူတော်စင်မဟုတ်ခဲ့ရင်ဘယ်လိုလဲမြုပ်ရမည်စုံစိတ်ချတော့ဒုံသေမင်းကလည်းမြင်နိုင်ဖို့နဲ့အဲ့တော့မဘူးနဲ့ပညာနဲ့ပရမတ်မကွဲတော့သူများပြောတဲ့အနောက်ဘာလို့နေတယ်ရောင်းနေတာအဲ့ဒါဘာလေးဆောင်းတာညာလေးဆောင်းတာအခုဟိုတရားတော်မှဒီရောက်မှတော့လိုင်းကလည်းကောင်းတော့ညပဲမအိပ်ရဘူးဟလာဟိုလိုင်းမော်တက်ကြီးဒီကြည့်ဟာပေါက်ကရလေးကြီးတွေ့နေရတာဟလာဘာဖြစ်နေလဲပြီးတော့လူတွေကအတော်တော့အန်ရများတယ်လက်ရီဆရာတော်ကြီးပြောဘူးတယ်ဒီမှာပြောတာပေါ့နော်တနှစ်တစ်ခါငရဲရှာမလုံလောက်လို့လားမသိ9နှစ်တစ်ခါငရဲရှာဗမာပြည်ရွေးကောက်ပွဲမိုးလင်းရမိုးချုပ်တယောက်နဲ့တယောက်ကဘာဖြစ်နေတယ်ပြီးတော့ငရဲရှာလိုင်းပေါ်မှာကြီးဟိုလူဆဲလိုက်ဒီလူဆဲလိုက်ပြောတဲ့ကောင်တွေကလည်းစီးမရှိကမ်းမရှိကိုပြောနေကြတာတကားမတို့နိဗ္ဗာန်ရောက်တယ်လို့များဖယားဟောရရင်တော့ဖယားဟောရလို့လားကံတွေဘာဖြစ်နေတယ်ပြီးတော့သူ့နဲ့ကအပြိုင်ဆိုင်ကိုပောက်ခရတွေဖြစ်နေကြတာအဲ့တော့ဘိုးမလင်းသေးဘူးဘာလို့ဖြစ်ကြလဲပြီးတော့အကုသိုလ်ရှာကြတာအဲ့တော့အကုသိုလ်ရှာများတော့တကားမတို့ဟိုမှာဖယားပွဲနဲ့မလုံလောက်လို့ထင်တယ်စဉ်းစားတာဖယားပွဲကဗါတဲ့ဘယ်နဲ့တစ်နှစ်တစ်ခါလေဒီဆရာတော်ကြီးခေါ်ခဲ့တာနော်တစ်နှစ်တစ်ခါငရဲရှာလူရွာဖယားပွဲအခုတို့က9နှစ်တစ်ခါငရဲရှာလူရွာဖယားပွဲပုံလေးမြန်မာပြည်ရွေးကောက်ပွဲအဲ့တော့9နှစ်တစ်ချိန်လှုပ်ပေးနေတာဥစဉ်စဉ်းစားတယ်တခါတည်းပဲအပီးပေးအုပ်ချုပ်လိုက်မကောင်းဘူးလားဘိုးစုပဲလေတရားမှမတော့ကညီပြောချင်တာကဘာမှမသိညာမှမသိပဲလူတော်များများဘာဖြစ်နေတာလဲအာဟုသို့ဖြစ်နေတာအဲ့တော့ပြောချင်တာဒီကနေ့ပြောလာအခုနာမပညာအမီနာမဟာလူကိုကောင်းကျိုးဆိုးကျိုးလုပ်ပေးနိုင်သလားမလုပ်ပေးနိုင်ဘူးမလုပ်ပေးနိုင်တဲ့အတွက်အဲ့ဒီတရားဟာရှိတဲ့တရားလားမရှိတဲ့တရားလားအဲ့တော့ဒေသလိုက်အကြောင်းတစ်ခုခုကိုစွဲပြီးပညာထားတဲ့အတွက်သူကပါတယ်လေနာမပညာအဝိဇ္ဇာမာနပညာမရှိတရားတွေရဲ့နာမည်အောက်မှာထောက်ခွဲလာတာကဘာပညာလဲတရားရှုလို့ရမလားမရဘူးလားနောက်တစ်ခုတန်တန္တပညာပြောကြည့်ပါတန်တန္တပညာဆိုတာပုံတန်တန်ကိုစွဲပြီးတော့ခေါ်ပေါ်သမုတ်ထားတဲ့အမည်နာမဟာလည်းပညာဥပမာတကားမတို့ခဲတံအချွန်ကလေးနဲ့စက္ကူမှာအဆက်ကလေးတစ်လုံးထောက်လိုက်မယ်ခတ်စိတ်ကလေးတန်းနေအောင်ထောက်အများကြီးထောက်လို့ဟိုဘက်ထက်ရောက်သွားရင်သူ့ဘာခေါ်လဲမြင်းချောင်းပေါ့အမလီခဲတံအမျိုးကိုထောက်မယ်တစ်စက်ပြီးတစ်စက်ကြီးတန်းနဲ့တကားမောက်ပေတံလေးခံပြီးညီအောင်လိုက်ထောက်ကြည့်ဟိုဘက်ထက်ရောက်သွားတော့အဲ့ဒါဘာခေါ်လဲတကယ်မြင်းချောင်းဟုတ်လို့လားခဲတံအဆက်ကလေးချလိုက်တဲ့အတန်းကြီးဖြစ်သွားတဲ့အတွက်
မြင်းညောင်းအဲ့ဒါကိုသုံးပိုင်းပိုင်းပြီးဆက်လိုက်တော့တရိကံမရှိဘူးမြင်းညောင်းဟာမရှိဘူးရှိနေတာအဆက်ကလေးတွေအဲ့ဒီအဆက်ကလေးတွေကိုတကာမတော့၄တောက်လုံးတဲ့အရှိကြီးဆွဲလိုက်တော့မြင်းညောင်းအဲ့ဒါကိုသုံးတရိကံပုံလို့တော့တရိကံ၄တောက်လုံးလိုက်တော့စတုယံ၄တက်နဲ့အတူရှင်ကြီးရင်စတုယံတို့စတုကံတို့အဝိုင်းတို့ဘာလို့ထွက်လာတယ်ဆိုတာဟာပုံစံကိုဆွဲပြီးတော့ခေါ်ဝေါ်နေတာမှန်သမျှဟာတကယ်ရှိလို့လားတကယ်ရှိတဲ့တရားဆိုရင်ပဏမနော်တကယ်မရှိတာကပညာမှန်ရင်အမျိုးမျိုးပြောင်းလို့ရတယ်ဥပမာမြင်းညောင်းသုံးပိုင်းဒီလိုပုံလေးဆက်ရင်တရိကံဆိုတာတကယ်ရှိတာလားမရှိတာလားတကယ်ရှိနေတာကခဲဆက်ကလေးတွေအဲ့တော့တဏ္ဍာန်ကိုဆွဲမိပြီးပြောနေတဲ့တရားတွေအလုံးဟာဗါတဲ့လေပညာပုံတဏ္ဍာန်ကိုဆွဲပြီးခေါ်တဲ့ဟာဗာပညာလေတဏ္ဍာဏပညာဒါကနာမပညာဒါကတဏ္ဍာဏပညာနောက်တစ်ခုသမုဟပညာပြောကြည့်ပါသမုဟဆိုတာဘာလဲပြီးတော့အပေါင်းအစုဥပမာဒါကိုဘာလို့ခေါ်လဲတကယ်တော့ခြီပေါင်းမြောင်များစွာပေါင်းလာတာဟုတ်ပြီနော်သင်္ကန်းဆိုတာခြီပေါင်းမြောင်များစွာပေါင်းစုရဲလုပ်ထားတဲ့အတွက်သင်္ကန်းအဲ့ဒီခြီပေါင်းမြောင်များစွာရဲလုပ်ထားတဲ့အတွက်ဒကာမတို့ခါအောက်ပိုင်းဝတ်တဲ့အတွက်ထမိန်လို့ပြောနေတာလေအမှန်တော့ဘာလဲခြီပဲတကယ်ရှိနေတဲ့ခြီတရားအပေါ်မှာသင်္ကန်းပဲအဝတ်အထည်ပဲလုံကြီးပဲအင်ကြီးပဲမဖုံးသွားဘူးလားအဲ့ဒါအပေါင်းအစုတွေကဖုံးလိုက်တဲ့အတွက်သူ့ကိုဘာလို့ခေါ်လဲသမုဟပညာနာမပညာတဏ္ဍနာပညာသမုဟပညာဥပမာကားတစ်စီးကားဆိုတာမရှိဘူးဘိန်းဒီဂွေဒီတာယာဒီအင်ဂျင်ဒီဘောနက်ဒီစီယာရိုင်းဒီကလတ်ဒီလီဗာတွေအကုန်လုံးပေါင်းစုထားတော့မှသူ့ဘာလို့ခေါ်လဲကားလို့ခေါ်တာတကယ်တော့ကားဟာဒါဆိုရင်ကားဟာဘာပညာလဲသမုဟပညာအင်ကြီးဆိုတာသမုဟပညာသင်္ကန်းဆိုတာသမုဟပညာဘာတွေနဲ့ပေါင်းတာလို့လဲခြီတွေနဲ့ပေါင်းတာတယ်အဲ့ဒါကြောင့်မလို့အခုဒီဆောက်ဦးကြီးကိုဒါဘာခေါ်လဲဟောလို့ပြောတာတကယ်တော့သမုဟပညာပဲအုတ်တွေသဲတွေဘီလက်မြေတွေကြောက်တွေကောနက်တွေအကုန်လုံးပေါင်းပြီးတော့ဘာလုပ်ထားတာလဲတန်တန်ကိုမြည်လို့ဒါဟောလို့ပြောတာဖုံးကြောင်းဆိုတော့ဓမ္မယုံတို့လို့ပြောတာလူနေရင်ဘယ်လိုပြောမလဲအိမ်လို့ပြောတာပေါ့ဒါဆိုရင်အဲ့ဒါတွေအကုန်လုံးဟာပညာလားပရမလားပညာလားပညာအဲ့တော့နာမပညာတဏ္ဍနာပညာသမုဟပညာခုနကပြောခဲ့တဲ့6မျိုးထဲမှာဘာတွေလဲဝိဇ္ဇာမာနိနာအရှိတရားနဲ့အရှိတရားရဲ့နာမည်မရှိတရားရဲ့နာမည်မရှိနဲ့အရှိနဲ့တွဲခေါ်တယ်အရှိနဲ့မရှိနဲ့တွဲခေါ်တယ်မရှိတွဲခေါ်တယ်အရှိတွဲခေါ်တယ်အုပ်စုကြီး6စုအဲ့ဒီ6အုပ်စုတွေကဒုတိယအုပ်စုထဲမှာထပ်ခွဲထွက်လာတာကနာမပညာတဏ္ဍနာပညာသမုဟပညာနောက်တစ်ခုရှိတယ်ကဏပညာရှုလို့မရဘူးကဏဆိုတာအဆိုင်ခဲဥပမာထညက်ခဲဘယ်လိုရှုမလဲထညက်ခဲဆိုတာအမှုံပေါင်းမြောင်များစွာကိုပေါင်းပြီးလုံးထားတာကိုဘာလို့ခေါ်လဲထညက်ခဲတို့မြေပြူခဲတို့အဲ့ဒါတွေဟာဘာပညာခေါ်လဲကဏပညာအဆိုင်ခဲဖြစ်အောင်ကိုဘာလုပ်ထားလဲပေါင်းလာတာဥပမာတရားပွင့်တို့တရားခဲတို့ဆိုတော့လေအပုံပေါင်းမော်လီကျူးပေါင်းများစွာကိုပေါင်းလာလို့အဲ့လိုကြီးဖြစ်တာမလားအဲ့တော့ဒါဆိုရင်ထပ်ထိုးလိုက်မယ်ပါတယ်လေကဏပညာတိနာမပညာတဏ္ဍနာပညာသမုဟပညာကာဏပညာနောက်ဒိတာပညာအရှိအနောက်တောင်မြောက်ဆိုတာဟာဒိတာပညာလူတွေသူတို့ခေါ်ဝေါ်ပြီးဘာလုပ်ထားတာလဲတမ္မာဒတာအရှိနောက်တောင်မြောက်ဆိုတာတကယ်တော့မရှိဘူးဥမာဆိုကြပါစို့အဲ့ဒီဘက်ကကြည့်ဒကာမတို့ဒီခွက်ကဘယ်ဘက်မှာရှိနေလဲဒကာမတို့ဘက်ကကြည့်အရှိဘက်ကရှိတယ်အရှိကဒီဘက်မှာလားအရှိအနောက်တောင်မြောက်ထားပါတော့အရှိကဒီဘက်မှာရှိလို့ဒကာမတို့အရှိပြောရင်ဥစဉ်ဘက်ကပြောရင်အနောက်အရာရှိနေတာပေါ့ဟုတ်ပြီနော်ကာကြီးတစ်လုံးကဟိုဥစဉ်ဘက်ကကာကြီးပြောမယ်ဒကာမတို့ကရပ်ပလက်ပြောမှာလေဟိုဘက်ကလူပြောတော့နံပါတ်3လို့ပြောမယ်ဟိုဘက်ကပြောတော့ငတ်တာလို့ပြောမှာပေါ့အဲ့တော့အရှိနောက်တောင်မြောက်ဆိုတာဟာတကယ်တော့မရှိဘူးဒါပေမဲ့လောကဝဟာရအရာအကုန်လုံးကညှိပြီးဘာလုပ်နေရတာလဲမခေါ်ရတာလားခေါ်ရတာလားဒါဆိုရင်အဲ့ဒါဒီအားလုံးကဘာပညာလဲဒိတာပညာပြောကြည့်ပါဒိတာနောက်တစ်ခုကာလပညာဒိတာပညာပြီးပါတယ်လေကာလပညာဆိုတာຫນွေမိုးဆောက်မနဲ့နေညဒေသအလိုက်လူတွေသူ့အတူခေါ်နေတဲ့ဥစ္စာဒကာမတို့အခုစံကပူနေကင်း2နာရီအင်္ဂလန်မှာဆိုရင်အခုချိန်ဆိုည8နာရီလောက်ဖြစ်နေပြီအမေရိကန်ဆိုရင်အခုနေ့2နာရီဟိုမှာည2နာရီဖြစ်တယ်အဲ့တော့ဒကာမောက်နေ့တွေညတွေဆိုတာသူ့ဒေသအလိုက်သူ့အတူတတ်မှတ်ထားတဲ့အတွက်
Paramala pinya lah, pinya dah suyin, tapi bawa nama pinya, tanana pinya, tamuha pinya, kana pinya, tita pinya, kala pinya dia, biasa sih deh no, pinya dia thape doa so, ada dah kuma wibat na syu lu me aku, aku bare le, kala pinya, nau dah ku, antana pinya so, aku awi u jora, upama. Dia ni bila canggih itu apa? Kilometer berapa sih? 40 sih mah. minus sih dia ni so. minus thapa do minus sih dia. minus sih dia kiri ku cut dari akama. Tahu lau yau dia kah? Hei, ni benar yau ni le miro ngasih main yau ni bilu biar. Hobi no? Tu ye kiri aku awi ku taina aku antara pinya lo. Kore saya main lu biar biar. Dage saya main mama aku yau ni dah cita puasa bo ya ni dah. Cita puasa bo ma ya ni biar saya main lu biar ni jara. Ada apa biar lu le miro sasabi jurara. Ku dage ya ni dah cibuat puasa besi deh so. Mati jabu lah. Ero dagar maru upama. Land aku tuare kiwi tuare me. Nuale ne tua bui, nyaluna poji payah, nuale keso tu nuale ne hoge rau, lebinga daga maru, awai, linga ne tua lai do, dina ni chotare, hube se mai lau tuare ka, se mai yau do se mai lu biobi me, nuale beha se mai moma yanera mobu, lata waza lau boma yanera, mijine tini de, lata waza lau bo yanera no. Todo sang thola raga ni bido yau ni de ne ati along ko sassabi yu lai de atwe 10 မိုင်15မိုင်ဒီလိုပြောနေတာနော်အဲ့တော့နားလည်အောင်ပြောရင်ဒကာဒကာမတို့အခုဒကာမကြီးအသက်ဘယ်လောက်ရှိပြီလဲမင်းဘယ်လိုဖြေမလဲ80ဟုတ်ပြီနော်တကယ်တို့အသက်80နေတာလို့လားမြတ်စွာဘုရားဟောတာဥပတိပင်စိတ်ဆိုတဲ့ယုဒ္ဓနာန္ဒတိစက္ကန့်ကလေးတစ်ခုတည်းမှာနေဟာလားအင်မတန်မြန်စွာဖြစ်တီပြက်ကလေးအများကြီးသွားရတာဟုတ်ပြီနော်ဖြစ်တီပြက်နောက်တစ်ခုပြက်သွားတယ်နောက်တစ်ခုအစားထိုးတယ်ပြက်တယ်အစားထိုးတယ်ပြက်တယ်အစားထိုးတယ်ပြက်တယ်အဲ့ဒါကိုတို့ကဘာလုပ်ထားလဲပြီးတော့ခုနကလဲလန်းကြီးဟာဟာလားအခုအဝေးကြီးသွားလာတဲ့အခါမှာတကယ်သူရနေတာကလက်တော်ဝါစာပေါ်မှာရပ်ပြီမဲ့အားလုံးကိုဆက်ဆက်ပြီးပြောလို့သူ10မိုင်လို့ပြောနေတာတကယ်ဘဒူမအသက်က80နေလို့ရတာမဟုတ်ဘူးတကယ်တော့အားလုံးဥပတိပင်ခဏငယ်လေးတွေအင်မတန်မြန်ပြီးအင်မတန်များနေတာကိုဆက်ဆက်ပြီးယူလိုက်တဲ့အတွက်80ရှိတယ်80ရှိတယ်ပြောတယ်တကယ်တော့ကိုယ့်ရဲ့ယုံနာဟာတကယ်အဲ့ဒါလို့80 80လောက်နေရတဲ့ဟာတခုမှမရှိပါဘူးအခုဖြစ်လိုက်အဲ့တော့ခရီးအကွာဝေးဒီကိုတိုင်းထွာတာဟာလဲပါတယ်လေအာဒါနာပညာနောက်တစ်ခုတန်တတိပညာအဲ့ဒါလာတော့မယ်တန်တတိပညာဆိုတာအစဉ်တန်းတာအောင်မှတန်တတိပညာဆိုတာအစဉ်တန်းနေတာအဲ့တော့ဒီနေရာမှာပရမတ်နယ်မှာပြောရင်သေချာတော့နားထောင်တော့နားမလဲလေကြိုးစားနားထောင်ယုတ်တန်တတိနန္တန္တတိယုတ်ဤအစဉ်တန်းခြင်းနာဤအစဉ်တန်းခြင်းကရှိတယ်အဲ့ဒါကိုနားမလဲတဲ့အခါအစဉ်တန်းတာကိုနားမလဲတဲ့အခါငယ်ကငါဟာအခုတည်းငါဆိုတာဖြစ်နေတာငယ်ကရုပ်ကအခုတည်းငါရုပ်ငယ်ကစိတ်ကအခုတည်းငါစိတ်မပြတ်ဘူးလို့ယူလိုက်ရင် तू ဟာတန်တတိမလွတ်တာဟုတ်ပြီနော်ဘာမလွတ်တာလဲအဲ့ဒါဟာလွဲမှားမှုတစ်ခုပဲတဲ့ဥပမာတကားမတို့အိုးတစ်လုံးထဲမှာဖင်ကိုစူးနဲ့ဖောက်ထားမယ်မြေကြီးအိုးကိုသဲအပြည့်ထည့်ပြီးတော့ဟိုးအဝေးမှာချိတ်ထားဟိုးအနောက်ကနေပြီးတော့တကားမသဲအိုးကဒီလိုထားပြီးချိုင်ဒီကဘာတွေကြနေသဲတွေကြတော့မျက်လုံးမကောင်းတော့ဟိုကသူကကြည့်လိုက်တဲ့အခါသဲကအချောင်းလိုက်အတန်းလိုက်ဖြစ်နေတာပေါ့တကယ်တော့သဲကအချောင်းကြီးတာတပွင့်ချင်းကြာနေတာအဲ့တပွင့်မောင်များစွာဟာအရှိန်အင်မတန်မြန်တော့အဝေးကကြည့်တဲ့အခါအချောင်းလိုက်ဖြစ်သွားအနာကကြီးတော့အနာတော့ဩလာဇတ်တော့သဲဟာတပွင့်စီပဲအချောင်းမမဟုတ်တာသူ့အတူခဏမစဲတဲနဲ့အမြန်အရှိရကြသွားနောက်ကောင်အစားထိုးလို့ပြောင်းလဲနေတာပဲလို့ဒီလိုနားလည်ရမယ်ဥမာရေစီးတဲ့ဥပမာတွေရှိတယ်မီးတောက်ဥပမာတွေရှိတယ်ဖျားဟောတယ်မီးတောက်ဆိုတာဖျောင်းနိုင်တကာမတော့ဖျောင်းသားဟာလောင်းစားမီးစာကမီးထွန်းတယ်မျက်စိထဲကြည့်ရင်ဖျောင်းနိုင်ဟာတစ်ဆက်တည်းသွားနေတယ်လို့ထင်ပေမဲ့အမှန်ကတော့မဟုတ်ဘူးဖျောင်းသားတစ်ခုချင်းလောင်ကျွမ်းပြီးတစ်ခုနဲ့တစ်ခုအစားထိုးသွားတယ်လို့ဖျားကလည်းဟောခဲ့တယ်သိပ္ပံပညာရှင်တွေကလည်းလက်ခံတဲ့အတွက်ယုံနံတို့မြည်သည်အဲ့ဒါလို့အစင်တန်းနေတာမျိုးမဟုတ်ဘူးအဲ့ဒီစင်နေတန်းနေတဲ့တဖြောက်တည်းလို့ယူလိုက်လို့ရှိရင်မိမိတို့ဒိဋ္ဌိကလွတ်ပါမလားအဲ့ဒါကြောင့်မလို့ယုံနံသည်တခြားလားအဟောင်းအသစ်ပြောင်းနေတာလား
အဲ့တော့သူ့ကိုဘာလို့ခေါ်လဲတန်တတိပညာနောက်တစ်ခုအတ္တဇီဝပညာလာပြီအရေးကြီးတာအတ္တဇီဝဟာပညာတဲ့အတ္တဇီဝဟာဘာခေါ်လဲပညာသောရဗံဖြစ်တယ်ဆိုတာအတ္တဇီဝဟာမြန်မာလိုဘာခေါ်လဲအသက်လိပ်ပြယောက်ျားမိန်းမအသက်လိပ်ပြဆိုတာဟာပညာတဲ့ဟုတ်ပြီနော်အသက်လိပ်ပြဟာပညာဆိုတာမြန်မာလိုပြောရင်ကာလဒေသလူမျိုးတွေအခြေအနေတွေအချိန်ခါတွေရာအများသဘောတူပြီးစုပေါင်းတတ်မှတ်ထားတာကိုပညာလို့ခေါ်တယ်ရှေးဟာတွေနားမလည်ထားလိုက်ကာလပညာအတ္တနာပညာခန္ဓာပညာတန်တတိပညာတို့အကုန်လုံးဖယ်လိုက်အရေးကြီးတာဟုတ်တယ်မပါလဲအတ္တဇီဝဟာပညာတဲ့ကိုယ်နိုင်ငံကိုယ်လူမျိုးကတတ်မှတ်ပြီးဒါကိုအသက်လိပ်ပြလို့ခေါ်နေတာဥစဉ်ပြောမှုပါတယ်ဟိုအခေါက်လာတော့ကဟိုအရှိတစ်ခေါက်လာတော့ကတက္ကမတို့မွတ်စလင်ကရူလို့ခေါ်တယ်အင်္ဂလိပ်ကအီတာနယ်ဆိုခေါ်တယ်မြန်မာကအသက်ခေါ်တယ်အိန္ဒိယကလေကလာကအထမခေါ်တယ်အားလုံးဟာတော့မပြောင်းရွှေ့နိုင်တဲ့ဒီထဲတဲ့ကပြောင်းလို့ရွှေ့လို့ရတယ်မပြည့်စည်တဲ့ဓာတ်ကလေးတစ်ခုရှိတယ်လို့ယူရင်ဗာဒိဋ္ဌိလို့ပြောတယ်အာနာဒိဋ္ဌိအဲ့တော့မြန်းစွာဘုရားကအသက်လိပ်ပြငါသူတစ်ပါးလူနာမြတ်မှာဆိုတာဟာတဲ့မရှိဘူးတဲ့ကို့အချင်းချင်းဟမ်ကိုယ်အချင်းချင်းသဘောတူကြည်ပြူစွာနဲ့ကိုယ့်အကူဘာလုပ်ထားတာလဲညှိပြီးပြောနေတဲ့အတွက်မပယ်နဲ့သို့တော့အလုံးနေတဲ့မှာပယ်ရမှာသောရမှာမဖြစ်တာသူ့ကြောင့်သူ့ကိုမဖယ်နိုင်လို့အပယ်လေးပါးကမလွတ်တာငကူကလေးကခွဲရမ်းနဲ့လိလာကြည့်ရင်အတ္တဇီဝဟာပါကြီးလေပညာအတ္တဇီဝဟာပညာအသက်လိပ်ပြဆိုတာပညာခုနပြောတဲ့အရှိနောက်တောင်ပြောပညာတော့သဘောပေါက်တယ်နော်ဒကာမတို့တွေမိုးဆောင်းတာရောပညာနေ့တွေညတွေဆိုတာလေပညာတွေဆိုတာအမျိုးမျိုးပြောင်းလဲလို့ရတယ်အမြဲတမ်းဘာဖြစ်နေမတည်ငြိမ်နေဘူးသူ့ဒေတာလိုက်သူ့အတူဖြစ်နေတဲ့အတွက်မရှိတရားတဲ့အဲ့တော့အသက်လိပ်ပြအတ္တဇီဝဆိုတာဘယ်တဲ့ပါလဲပညာဆိုတာရှိတဲ့တရားလားမရှိတဲ့တရားလားအဲ့ဒီမရှိတဲ့တရားမှငကိုကလေးကကျူပြီးမသိထားကြဘူးဟုတ်ပြီနော်မွေးကလေးကဘဒုကမှပညာနဲ့ပရမခွဲပြီးမသိနာဘူးမသိနာတဲ့အခါမရှိတဲ့ပညာတရားကိုရှိတယ်လို့အဟုတ်ထင်လာတဲ့အတွက်အမှတ်ကဘာဖြစ်ကြလဲမှားတယ်အမှတ်မှားတာတင်ညာဝိပ္ပလာတဟုတ်ပြီနော်မှတ်လာတာကြာတော့ခန္ဓာထဲမှာအသက်ရှိတယ်ဆိုတဲ့အမှတ်မှားတော့ဘာမှားမလဲနောက်ကအတိအမှားတာအဲ့ဒါကိုမှားလာတာကြာတော့အသက်အစစ်ပဲလို့အယူသေးအထိရောက်လာတဲ့အတွက်အပေတကားမပိတ်တာမြတ်စွာဘုရားကအသက်လိပ်ပြအတ္တဇီဝဆိုတာပညာဒေသလိုက်နိုင်ငံလိုက်လူမျိုးလိုက်သူ့အတူအများသဘောတူပြီးခေါ်ပြောနေတဲ့ဟာကိုပုံစံနဲ့ခွဲပြီးပညာကဘာပရမကဘာရဲ့လို့တိတိကျကျငယ်ငယ်ကလေးကစရင်မရှင်းတာတဲ့အတွက်မရှိတရားကိုရှိတယ်လို့အမှတ်မှားတယ်အသိမှားတယ်အယူမှားတယ်အဲ့ဒါဆိုရင်အမှတ်မှန်မယ်အသိမှန်မယ်အယူမှန်မယ်ဆိုရင်ဘာလုပ်မလဲအပယ်လွတ်တာဗောအဲ့တော့ဒါဆိုရင်ပညာနဲ့ပရမဟာသင်ရိုးညွှန်းနှံအရာပေါ့နော်ကိုယ့်ကိုကွဲပြားသိအောင်ဘာလုပ်ရမလဲလေ့လာအောင်အဲ့တော့ဒီမှာစုပြီးစခန်းပွဲတွေလုပ်တယ်တဏိတာနဲ့ရက်ပေါင်းများစွာဟောလာတော့ဒီလောက်ဆိုရင်တော့မှန်းကြည့်လို့ရပဲအဲ့တော့အခုဟောလာပြီးသမျှတရားကိုချုပ်ပြီးကြည့်ရင်ပညာလောကဟာ200ကျဲတယ်အုပ်စုကြီးက6အုပ်စုရှိတယ်6အုပ်စုအောက်မှာဘာဖြစ်တာလဲပြီးတော့ကာလပညာတို့ဒိတာပညာတို့ဂါနာပညာတို့ခုနကပညာမျိုးစုံကွဲလာတဲ့အထက်မှာနောက်ဆုံးတစ်ခုကဘာဖြစ်နေလဲအတ္တဇီဝဟာပညာမှန်ရင်မရှိဘူးအဲ့ဒီမရှိတဲ့တရားကိုသေးသေးချာချာကိုမလေ့လာတာဘူးတော့မရှိတဲ့တရားကိုအရှိလို့ဘာဖြစ်သွားလဲထင်တယ်အရှိလို့မှတ်လိုက်တယ်အရှိလို့ယူလိုက်တဲ့အတွက်ကြောင့်အမှန်မှာအသိမှာအယူမှာအဲ့တော့မှားယွင်းဖောက်ပြန်စွာနဲ့ရှိတယ်လို့ယူဆလိုက်ကြတဲ့အတွက်လူတွေဘာဖြစ်ကုန်တာလဲဟမ်ဘာဒိဋ္ဌိဖြစ်လဲအတ္တဒိဋ္ဌိခုနကပြောတယ်လေဒီလက်ရှိဝိပ္ပလာတတရား၃ပါးကြောင့်ပပင်စားဖြစ်တယ်ပပင်စားဖြစ်တဲ့အတွက်ဝိနိပါဒဘေးကလာတယ်ဗျံမရာဘေးမကြခြင်းပပင်စားဘေးမဖြစ်နဲ့ပပင်စားမဖြစ်ခြင်းဝိပ္ပလာတမဘေးဖြစ်နဲ့ဝိပ္ပလာတမဖြစ်ခြင်းဘူးအမှတ်မှန်အတိမှန်အယူမှန်ဖြစ်ခြင်းရင်ပညာနဲ့ပရမကွဲရမှာပေါ့ဒါကြောင့်လင်္ကာမာကပရမညာမထင်၍သူတော်စင်မဟုတ်ခဲ့လေစိတ်ချတော့စုံမြို့ရမီစုံရောက်ထိုင်ဟဲ့ဆိုရင်အဝေးကြီးဟုတ်ပြီနော်ထိုင်တာကိုအပြစ်မပြောဘူးထိုင်တာဟာတမာတိတော့အ ਨੇ ဆုံးတော့ဖြစ်စေတဲ့ကုသိုလ်တော့ရလိမ့်မယ်ပညာကဘာပရမတ်ကဘာလို့ခွဲရရသေချာ theory ဘိုင်းအရာညာတပရိညာနယ်ကကွဲပြားသိအောင်မလုပ်ထားတဲ့အတွက်တကယ်ရှိတဲ့ယုံ nant တရားပရမတ္ထတရားအပေါ်မှာ
အသက်ရှိတယ်လိပ်ပြာရှိတယ်လို့ဘာလို့လိုက်လဲမယူရလားယူရလားအဲ့တော့အသက်လိပ်ပြာရှိတာနဲ့ပတ်သက်လို့တကယ်အခုတကယ်ရှိတဲ့တရားလားမရှိတဲ့တရားလားဒါဆိုရင်မရှိတဲ့တရားကိုရှိတယ်လို့ယူဆလိုက်တဲ့တော့ဝိပ္ပလာသားဖြစ်တဲ့တကယ်ရှိတာဘာနဲ့ပါတကယ်ရှိတာဘာနဲ့ပါလဲယုတ်နဲ့အဲ့ဒီယုတ်နံရှိနေတဲ့အထဲထဲမှာဒီယုတ်နံနှစ်ပါးထဲမှာရှိနေတာကယုတ်တရားနဲ့နံတရားဒီယုတ်တရားနံတရားနှစ်ပါးရဲ့အထဲမှာအသက်ရှိနေတယ်လို့ကိုယ့်အကိုကြက်ကန်းဆွဲလိုက်တဲ့အတွက်ဗာဒိဋ္ဌိဖြစ်အာရဒိဋ္ဌိဖြစ်အာရဒိဋ္ဌိဖြစ်တော့ဘယ်သွားမှာလဲအပယ်မသွားမှာလားသွားမှာလားဒါကြောင့်မလို့ပြောချင်တာဝိပဿနာနယ်ပယ်မှာညာဏပရိညာဆိုတဲ့အသိမှုနဲ့ညာဏပရိညာကိုမရှာမီသူတို့ဤမကြိုက်သုံးစကားကသဘောမကျဆုံးစကားဟာခန္ဓာထဲမှာအသက်မရှိဘူးလိပ်ပြာမရှိဘူးလို့ပြောရင်အဲ့ဒီစကားဟာသူတို့ဘဝအတွက်သဘောမကျဆုံးစကားဘာဖြစ်လို့လဲမေးတော့လူတော်များများအားလုံးဟာအသက်ရှိတယ်လိပ်ပြာရှိတယ်လို့ယူဆထားတာဖြစ်တဲ့အတွက်သစ္စာတရားဆိုတာကာလဒေသအခြေအနေအချိန်ခါသူ့ပမာဏကိုယ်ပမာဏရည်ရွယ်ချက်ပန်းနိုင်တူမှချပြလို့ဘုရားကဟောထားခဲ့တယ်အဲ့တော့တက္ကနာမတို့ဝိပဿနာဉာဏ်မရှာမိသူကြီးမကြိုက်ဆုံးစကားခန္ဓာထဲမှာအသက်လိပ်ပြာမရှိဘူးပြောတဲ့စကားဟာမကြိုက်ဆုံးစကားယုတ်နံသာလင်ရှိတယ်ယုတ်တံမှတပါအပူမရှိဘူးလို့ပြောတဲ့စကားဟာသူ့ဘဝအတွက်မကြိုက်ဆုံးစကားပဲတကယ်ရှိနေတာဘာနဲ့ပါအခုအတ္တဇီဝဟာဘာလဲပညာမရှိနေဘူးအဲ့ဒါနဲ့ပတ်သက်လို့ဦးဇင်းတို့အနာဇီဝအသက်လိပ်ပြမလိုက်ကြောင်းကိုဟိုးတစ်ခေါက်လာ182ကြိမ်မြောက်မှာလာဟောသေးတယ်181ကစဟောတာနော်အခု180နဲ့182ကြိမ်လုံးကဟောရတဲ့တရားမှတ်မိလားအယူနာပါကင်းစင်ညာမှတ်သားတော့တာပါညနေပိုင်းပြန်ကန်ဒီမှာဟောရတယ်ဘာကြောင်းလဲအမလီကောတုဟလိကတည်သွားတယ်ဒီဘက်အသက်ကသာဟိုဘက်ထွက်သွားတယ်ဒီဘက်စိတ်ကဟိုဘက်ကိုလိုက်သွားတယ်ဆိုရင်ခွေးလူကနေခွေးဖြစ်ခွေးကနေနတ်ဖြစ်ခွေးကမစင်စားတဲ့ကောင်ခွေးရဲ့စိတ်ခွေးရဲ့နံကအဲ့ဒီခွေးရဲ့အသက်ကဟိုဘက်လိုက်သွားတယ်လိုက်ရုပ်မှန်ရင်နတ်ဟာမစင်မစားရဘူးနတ်ကမစင်စားလားဘယ်နှမှာချီးမစားတာထောက်ရှုခြင်းအဖြစ်ဒါဥစဉ်ယုတ်တိဗေဒနီးနဲ့ခွဲပြီးပြောခဲ့တယ်အဲ့တော့အမှန်ကအသက်လိပ်ပြာဟာအထဲထဲမှာမရှိပေမဲ့တနိုင်ငံလုံးတပြေးညီလက်ခံတာလူသိရင်9ရက်အတွင်းအိမ်မှာလာသေးတယ်ဝင်ထွက်သေးတယ်သူ့တက်လေးလာလို့ရအောင်ဆိုထမင်းပကံလေးနဲ့ထားလို့ထားဓာတ်ပုံလေးနဲ့ထားလို့ထားဘုန်းကြီးတွေပြင်မှာကြောက်တော့အခန်းထဲမှာထားပေါ့ပြီးတဲ့အခါတင်ញိုင်ကုန်းသွားခဲလုံးကောက်တဲ့လူကကောက်တစ်ကိုင်းချိုးတဲ့လူကချိုးဒီကြတဲ့ဥစဉ်တို့မွန်နေမှာပူဆိုးသေးတယ်ရက်လေတဲ့နေကြရင်ရေစက်ချလာတဲ့အခါဘုန်းเจ้าကထမင်းလာယူသေးတယ်ရေစက်ချတဲ့နေဘုန်းเจ้าကဆောင်းကံပြန်လာတဲ့ထမင်းတစ်ဆုပ်ကဖန်ခွက်တဲ့ထက်ပြီးတဲ့အခါဘုန်းကြီးရေစက်ချတဲ့အခါကျတော့အဲ့ဒီမှာခုနကတေလွန်သွားတဲ့လူကိုရည်စူးပြီးကောင်းမှုကုသိုလ်အမြတ်တမ်းပေးပြီးသွားလို့ရှိရင်ထီးတကွန်ဆိုတာပါသေးတယ်ထီးတကွန်ဆိုတာသိလားသိပါပါဟိုဝချမ်းပြားလေးတစ်ခုမှလေစက်ကုကလေးနဲ့လှုပ်ထားတာထီးတကွန်လေအဲ့ဒီထီးတကွန်ကပကံပြားတဲ့ထည့်ထားရသေးတယ်ဒီကရေးရလောင်းပြောအဲ့မှာရေစက်ချအမြတ်တမ်းပေးပြီးရင်သားသမီးလှုပ်တဲ့လူကအဲ့သေတဲ့လူရဲ့သေတဲ့လူကိုလှုပ်ပြီးတဲ့ဒီထီးတကွန်ကိုသူကိုးကွယ်တဲ့ဖုံးကြောင်သွားရသေးတာရှုပ်ပုံဘယ်လိုလာလဲမေးတော့ဖုံးကြောင်အဲ့ဒီသေသွားတဲ့လူကတနင်းလာသားသမီးဖြစ်ရင်တနင်းလာသမီးဖြစ်ရင်တနင်းလာဂျိုတော့မှာဘာလို့ လဲမေးတော့အဲ့ဒီထီးတကွန်သွားချတဲ့ခင်ဓမ္မတစ်ချောင်းကဂိုင်ဝါရသေးတယ်အမေအတွက်ထီးတကွန်ပေးမယ်အမေဒီထီးတကွန်ယူတော့နော်ဆိုတော့ဘယ်သူမှလည်းမရှိပါဘူးသူကသူအဲ့ဒီဂိုင်ထားတဲ့ဟာလှမ်းကမ်းပေးတာဂျိုတော့မှာပြောလိုက်သေးတယ်မဆိုင်တဲ့ကောင်မလာနဲ့တော့ခုတ်မှာဓမ္မတစ်ချောင်းကလည်းပါသေးတယ်မဆိုင်တဲ့ကောင်မလာနဲ့ခုတ်မှာဆိုတော့ तू ကအသက်လိပ်ပြအာတဇီဝ तू ယူရတာဒီထီးတကွန်ကိုဘာလုပ်မလဲရသွားလို့ရှိရင်ကျွတ်တယ်လို့ယူတဲ့အယူဟာမရောက်နေဘူးလား9ရက်လဲမှရက်လဲတာလဲဖယားဟောရတာမဟုတ်ဘူးမြတ်စွာဘုရားဟောရတာကသေလုံးသူကိုရည်စုပြုလုပ်တဲ့အလူဆိုတာကာယကံရှင်နီးစပ်တဲ့ဆွေမျိုးအတိုင်းဝိုင်းကတောကကိုဖြည့်ဆယ်နိုင်တဲ့အချိန်ကစပြီးရက်လဲဆွန်းတို့လို့ရတယ်လို့ဟောတယ်သို့တော့တို့ကနိုင်ငံမှာ9ရက်ထဲလျှော့လို့မရဘူးတိုးလို့ကလည်းမရဘူးဒါပေမဲ့လျှော့လို့ရတယ်ဦးဇင်းတို့မွန်နေပါဘလို့လျှော့လဲမေးတော့လာကူးလို့မရဘူးလေပြောပြအောင်မြန်မာလာအခုဘာလာလဲတရင်လျှော့ဒီနေ့လာပြီကျော်4ရက်ဆိုပြဿနာမရှိသေးဘူး4ရက်မှာ9ရက်ပေါင်း17ရက်နေ့ရက်လေလို့ရတယ်17ရက်နေ့သေတဲ့လူကလာဆန်း1ရက်ကူးလို့မရဘူးတစောင်းမုံကို
a penny the account, Dini Piashins or all. The Karanama, Bari Mangu Madida, Laquen, Hobella, the Bella Kulu, Mayada, Julia Side, Erosino, Jawanama, Payate Rade, Terade Sirima, Churam Harabi, Papilu Lebido, low show. Pamahoda, do a Wachamba, my God, Sirima Lataro, Payao, Gamioga Chone, Guatan Shilo, Malubina, Lubora, Mobu, Pamahoda, Pusia of Yobade, Pamahode, the Garagamaro, Chido Ganala, Wachamba, Sakula, Gabi Payama, La Pietara, Tamahode, Lobo. Piochinaga, Pinyana Brahma, Makueja, Adoe, Anda Ziwa, she did to a palo like that. You like it, Adoe, Eddie Haga, the Chala Pinyala. Pinya Sudima, Amia, the word to give you Zabi, a changing Lakan, Jin, though needed, they are Payaga, Mabebu, Lakamare, Dodo, Dinereti, Humalane. Hobet the Mudinema, maybe I see it, maybe the Mudinema, Tatalu, at the Libya, so that Loganema, Mabio Abuda. Pioya me suwa me do do lebe wipandana ne ma ro tage ro ara ha mashi bu mashi ne ashi ne kwe kwe pya pya ma thi be taya thai ne yin a lok ka khayi twin ma mala da jaw kuna ka pyo de pnya ti de ma ba pnya ko ayin phe ya le mi ro anda ziwa ha shi de taya la mashi de taya la aro mashi de taya man thamya ha Pinya Shuluya Mala, Pinya go pe Brahma said Dane go Shuba, so that ate the bow, brother Daha the Gero, Mashibu, that's when Pinya did a battle of Dibila. Pinya dea, Yaji, Nameriale, Pinya, Asai Kegale, Pinya, Numusonga Gala, Pinya, Adana Pinya, Hala Amu, Pinya, Bong Yazo, Balo, Payame. Do Shuama Aram Hobu. Hobino, Shuama Bale. That's when Brahma, a John Pioja. Namini Beshiro Paramasura Bale, Weza Manina Paramo Ato Paramatore. The gay shini video, Anitara Api, the gay shidi, the Yaga Balu Cole. A whole shide, the gay shide, Mianare, the do Balu Cole. Paramandea, the Paramasura Mashide, the Ala Shide, the Ala. Eddie Shide, the Yaha, Alu Dibida, leave her shide. Palemido Gunaga Biore, Weza. Mana Pinya, Kuna also each house of my young yoga on ballet. Weza, Mana Pinya, Barile, say the day, yo, neighbor, Yojiba, Eddie de Ala, Mashida de Ala, Shida de Ala, Edo does win, Weza, Mana Pinya, a sheet de Alma, she needed, Name Liva, the gay sheet. Kunanga Bioga was out who did a young Miazaga. Mashida, Mashida, you go pay, Shida will show my tip barrel, say Ayungu, Chanta de the ball, Pida de the ball. Say the days that are saying, do, Piele, do, Piele, do, Upama, Atarasia, Babiola, Mido, Upama, di Quadema, Yejide. Di Adamado, say and ye tell like their car. Ye are Nivale, Yamime, ye ha Anila. Ye ha Animobu, Aniha, ye mobu. Ye sure daga damyu, Nini daga damyu. Ye ne aniha, ye di animoho, ani modulo, ye ne aniha, Tandazi Pinidale mobu. Adudu le biolu, Mayam. Chilin la ye guatema, say about ani telu, dia, Anilo Biola. Don't like the aka, ye le badare. Anile badare, Adudu Boreno, say the days that I edulube, say the days that I say good, chele, they are simple, say the days that I. Say go chelere, say ne, say the day ha, Piele do, Piele do, Ye ne and ya, Ponline, Dudowa, Pavadalu, say the days that I say never Pile, Pie do, Pie do, Todu Beawa, Tain, Yewa, a Saint Tain, Ye say, and Nidero, Ye Nidore, Uma Yere, Madagamaro, Choda de Motero, Ye a Chure, Nanda de Satero, Ye a Nan, Ye Hanganane, Yineha. Madu, do level, 2 every edlu, me, Mala, Tonline, ye, Ton Tolo, ye, Pegwaye, Nanalema Badabula, Tajamalu, say the day Sudaga, say ne, Pierre Dudu, Pierre Dudu, Kunaga, ye, the what online, Dudu Badalo, say Sudaga, I would did that there, to go say Tema, me, video, Pierre Du, Pierre Du Nature, and they are, Tony Duzwa, Loba, Logeneta, say Kino do, Nameda like that. Loba say, Lobaga, Logena, ye, ma, say, need head, ye, need Lubera, a saint,
အပြာထဲလိုက်တော့ရေးပြားလို့ပြောတာအဲ့ဒါလိုပဲစိတ်ဆိုတာအင်မတန်ကြည်လင်တဲ့သဘာဝထဲမှာလိုချင်တဲ့ဓာတ်ပေါင်းတော့လိုချင်တဲ့လောဘနဲ့စိတ်နဲ့ပေါင်းမှာလောဘစိတ်မချေနှံ့တဲ့စိတ်ဝင်ကိန်းတော့ဒေါသစိတ်ဟလာခုနကတွေးဝေတဲ့စိတ်ဝင်ကိန်းတော့မောဟစိတ်အဲ့ဒီစိတ်တွေကဖြစ်အတူတူပြဲအတူတူဖြစ်နေတဲ့သဘာဝတွေအားလုံးဟာဗါတဲ့လေစေတသိက်စေတသိက်ရုပ်ဆိုတာကအာယုံကိုမတိတတ်ဘူးမကြံစီတတ်ဘူး तू ကဘာလို့လဲပြီးတော့ဖောက်ပြန်တိုင်းဘလို့ဖောက်ပြန်လဲပြီးတော့မပူရမှပူမယ်မေးရမှအေးမယ်မနာရမှနာမယ်မကျင်ရမှကျင်တယ်သို့တော်လည်းပူခြင်းအေးခြင်းဆိုတဲ့အကြောင်းတရားတွေရောက်အမြဲမပြဖောက်ပြန်နေတာကိုဘာလို့ခေါ်လဲရုပ်တဲ့အဲ့ဒါတွေကဘာတရားတွေလဲပရမတ်တရားစေတသိက်ရုပ်အဲ့ဒီရုပ်သည်ပူခြင်းအေးခြင်းဆိုတဲ့အကြောင်းတရားတွေကြောင့်အမြဲတမ်းဖောက်ပြန်တယ်တဲ့သို့တော်လည်းပဲပထဝီယာအာဘောသို့မဖောက်ပြန်ဘူးပထဝီသည်အာဘောသို့မဖောက်ပြန်ဘူးအာဘောဟာဝါယောသို့မဖောက်ပြန်ဘူးဝါယောဟာတေဇောသို့မဖောက်ပြန်ဘူးပထဝီဆိုတာဘာသဘောလဲမာတဲ့သဘောပြော့တဲ့သဘောမာတဲ့သဘောသည်ပြော့တဲ့သဘောသို့ပဲဖောက်ပြန်မယ်ပြော့တဲ့သဘောသည်မာတဲ့သဘောဖောက်ပြန်မယ်ပူတဲ့သဘောသည်အေးတဲ့ပဲဖောက်ပြန်တယ်ပူတဲ့သဘောဟာမာတဲ့ပဲလာလို့မရဘူးသူကခုနဆန့်ကျင်မဲ့တရားတွေဖြစ်နေတဲ့အတွက်ဒီယုတ်တရားတို့ဒီမြေရည်လေးပြီးဆိုတဲ့ဓာတ်ကြီးလေးပါဟာဖောက်တော့ဖောက်ပြန်တယ်သို့သောပထဝီသည်အာဘောသို့မဖောက်ပြန်တယ်အာဘောသည်ဝါယောသို့မဖောက်ပြန်ဝါယောသည်တေဇောသို့မဖောက်ပြန်ဘူးတဲ့အဲ့ဒီတရားဟာဘာခေါ်လဲယုတ်တရားစေတသိက်ယုတ်နောက်တစ်ခုကနိဗ္ဗာန်ဆိုတာကတော့စိတ်စေတသိက်ယုတ်တို့မရှိဘဲနဲ့ဒုက္ခတို့ဤချုပ်ငြိမ်းတဲ့သဘောကိုဘာလို့ခေါ်လဲဒုက္ခတို့ဤချုပ်ငြိမ်းသဘောကနိဗ္ဗာန်မှာပြတ်သားမရှိဘူးဘုံမရှိဘူးစိတ်မရှိဘူးစေတသိက်မရှိဘူးယုတ်မရှိဘူးစိတ်စေတသိက်ယုတ်မရှိတဲ့အတွက်ခန္ဓာ၅ပါးမရှိဘူးခန္ဓာ၅ပါးမရှိတဲ့အတွက်ခံစားတတ်တဲ့ဝေဒနာရဲ့သဘောလည်းမရှိဘူးခံစားတတ်တဲ့ဝေဒနိယဒုက္ခမရှိတယ်လို့ခံစားတတ်တဲ့ပုဂ္ဂိုလ်တရားဝါလည်းပါသလားမပါဘူးဒါဆိုရင်အဲ့ဒီသဘောကိုဘာလို့ခေါ်လဲနိဗ္ဗာန်အဲ့တော့စေတသိက်ယုတ်နိဗ္ဗာန်အဲ့ဒီတရား၃ပါးကိုဖခင်ကထပ်တက်လာတယ်သင်္ခတပရမတ်ပြောကြည့်မယ်သင်္ခတပရမတ်ဆိုတာကံစိတ်ဥရုအာဟာရတို့ဤထောက်ပံ့ခြင်းမကင်းပဲနေတဲ့အတွက်သူဟာသင်္ခတပရမတ်တဲ့အဲ့တော့ယုံနာခန္ဓာ၅ပါးစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့အကျယ်ချဲ့လိုက်တော့အကျယ်ချဲ့ခန္ဓာ၅ပါးပေါ့စိတ်နဲ့စေတသိက်ကတူရဆိုတော့နာမ်ဒါကယုတ်အဲ့ဒီနာမ်ယုတ်ဒီကံစိတ်ဥရုအာဟာရနောက်ထောက်ပံ့ကြောင်းကနောက်ပါမှာစမယ်ကံစိတ်ဥရုအာဟာရတို့ရဲ့ထောက်ပံ့ထားတဲ့ယုံနာခန္ဓာတို့သည်ကံစိတ်ဥရုအာဟာရတို့ထောက်ပံ့ခြင်းကြောင့်သူ့ကိုဘာလို့ခေါ်လဲသင်္ခတလို့ခေါ်တယ်ဘယ်လိုခေါ်လဲသင်္ခတဓမ္မထဲမှာဘာတွေရှိတယ်ယုံနာထဲမှာဘာရှိလဲမေးတော့အနိစ္စရှိတယ်ဒုက္ခရှိတယ်အနတ္တရှိတယ်တနည်းအားဖြင့်ဖြစ်ချင်းပြည့်ချင်းမရှိတာလားရှိတာလားအဲ့တော့စေတသိက်ယုတ်တနည်းအားဖြင့်ယုံနာနှစ်စုံအကျယ်ချဲ့ရင်ခန္ဓာ၅ပါးအဲ့ဒီထဲမှာဘာရှိလဲအနိစ္စရှိတယ်ဒုက္ခသဘောရှိတယ်အနတ္တသဘောရှိတယ်ဖြစ်ပြသဘောရှိတယ်အဲ့အတွက်မြတ်စွာဘုရားကအဲ့သင်္ခတဓမ္မသည်ဖြစ်တတ်ပြတ်တတ်တဲ့အတွက်အနှစ်သာရအားဖြင့်မရှိတဲ့အတွက်သူ့ကိုတုံညလို့ပြောတာအနှစ်သာရမရှိတဲ့အတွက်တုံညသဘောပေါက်ပြီနော်အဲ့ဒီဟာကိုဘာသင်္ခတလို့ခေါ်လဲတုံညတာတနည်းအားဖြင့်ဒီဟာကစိတ်စေတသိက်ယုတ်နိဗ္ဗာန်၄ခုကိုဒါကသင်္ခတဒါကအသင်္ခတသင်္ခတထဲမှာစိတ်စေတသိက်ယုတ်တရားနိဗ္ဗာန်ပရမတ်တရားဘယ်နှပါးလဲရှိတယ်၄ပါးတယ်၄ပါးအောင်နှစ်ပုံတော့ဒီနိဗ္ဗာန်ကတအုပ်စုဒီဘက်ကတအုပ်စုအဲ့ဒီအုပ်စုထဲမှာစိတ်စေတသိက်ယုတ်စိတ်နဲ့စေတသိက်ကနာမ်တစ်ပါးဖြစ်တဲ့ပေါ့နာမ်ဒါကယုတ်အဲ့ဒီယုတ်နာမ်နှစ်ပါးဟာအကျေပြောရင်ခန္ဓာ၅ပါးဆိုရင်သူကဖြစ်မယ်ပြည့်မယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမပါဘူးလားအဲ့ဒီလက္ခဏာတွေပါနေတဲ့သူဟာအနှစ်သာရအဖြစ်ဘာမှမရှိတဲ့အတွက်တုံညတယ်တုံညဆိုတာတခါမတို့ဝါလုံးပေါ့တုံညဆိုတာမြန်မာလိုပြောတော့သင်္ချာနဲ့ပြန်ဝါလုံးလို့ပြောတယ်0လို့ပြောတယ်တုံညလို့ပြောတယ်မြတ်စွာဘုရားတုံညတာနိဗ္ဗာန်တုံညတာနိဗ္ဗာန်လို့ပြောတယ်မလားဘာနိဗ္ဗာန်တုံညတာမြင်မှနိဗ္ဗာန်ရတယ်ဒီလိုကြားဘူးတယ်မလားအဲ့တော့တုံညဆိုတာဝါလုံးပဲဝိပဿနာလုပ်တယ်ဆိုတာဝမရှိပဲဝိမလုပ်နဲ့ဆိုတာကြားဘူးတယ်မလားဘယ်လိုလဲလဲလောကမှာပြောတယ်ဟေးဝမရှိပဲဝိမလုပ်နဲ့ပြောချင်တာအဲ့ဒါပဲဝမသိပဲဝိမလုံနဲ့ဟုတ်ပလားဝဆိုတာဟိုကိုးကံတရုပ်ကိုပြောတာမဟုတ်ဘူးနော်ဝမသိပဲဝိမလုံနဲ့
Eddie Zagalona, Bidane, she and Aguero, Wamashibe, Loga Zagabon Goramla, Wamashibe, Emily Hair, Lagariba, Wamashibe, we loaded that. Eddie Zaga, Tihao Gorada. Kunaga Biore, Pina Osuma, Osui, Chausu. Namadi, Wezamana Pina Outema Banakubala, Legu, Awezamana Pina Outema Tola, Nama Pina, Tita Pina, Kala Pina, Adana Pina, Hala, Tanana Pina, Kana Pina, Hala Kunaga, Tandadi Pina, Amia Tolara, who are Shulumia, Hobago, Tibegu, Nale, Dayamaga, say that they use that they are, say the war, Ayumudida, to us say that do ye, Namuna, Gedo, Yogede, Araga, say that they Pabianaga, Yo. Tuga, Pichimia Chenshi, Tuga, Pichimia Chemishibu, Tuga, and Nesa swing, Tuga, Nesa, Tuga, Doka swing, Tuga, Tuka, Ero Daswing, Tigonga, Pubin Shidala. Machine at the 60 that they do, Ludnede at the Tuga, I think that Parama, Taluchin Amana, Taluchin, Diama, Ero say that they nega. Nandaya, Didiaga, Yodaya, Eddie Yonano, the Pichimpiachin, she did. Nesa, Doka, Nadado, she did the Paya, Balobole. Tonyanda, Nale Ogoin, Wabo. Hobino, Arago, Tonyo logo, di Bandi, Wusadi, Gata, what I do call Bandi, Wusadi, Anadaga, Pao Shop, Ashimbia. Tonyada, Biode, Tonyada, Neighbor, Minion, Tonya, Tonyaza, Balelu Diame, Era, Bale, Payaga, eat. Honama say the day, Joye, Dearia, can say Uru, Hara, Leva, Tautade, Tutadina to Tapida, Mobude, Tuadu, Tapidala, Tutadina to Tapida, Mode, Tuadu Tadia, Tapia, Adabo, 2 years in it to Mapiba, do be Mimaga. Can say Uru Hara Darika Taupan be there to Ma, Jonah de Anabalama, Kuba in that Shidala. Kuba in that machine to Atalo Biomla, Nadalo Biomla. Ero Ata Mashibu, Ata Mashide, a Yona and Hema, Ata Mashibu, Ana Mashide, Yona and Hema, Bogu, Mashibu, Darawa, Mashibu, Yajamema, Mashibu, Nari Duri, Mashibu, Ata Mashide, Ata Nialo, correct, Nava and Lem Hobu. Namai Mobuzero do buy me the Lamidole. Namai Lemo do buy Lemo do Halem Ho. Nalemo do people will talk my bida. Can say Guru Ahara, the Chala Yona, Taurala. Dancing Yona, the Chala Dunyada. Tajamu Edonya, who divila. Dancing Yosura Badabo. Yogushua Mono, the Bogushua, Nangushua Mono, Newton, the Bogushua. Hopala, the Chala Dida. Erotinia, Nanelli Lura, Biobam, Uma. They are tiny. Nare, Naraga Poyana, no? To a Tambutella, Nara Mashumi, do Nare Lumadina Mula. Naraga, Shidea, Dua, Mashidea, Gunabio, Hupina Chamure Mali, Mashideane, Shideane, to a corner, a little bit of Shulumia, Dudo, Nyambabu Lude, Ubama, do Nare Suda. Do a Shulu Meabu. Nara Shulu Yale. The Mari Pina Nedo, Dune Nara, never Pidole. Low in Shulu Mea, top of little hoop of Dame. Do Nara Velu, 3 days single shoe. Hobino? Our EEO, a tan. Check Don Dan Lupiola, Mashida, Shida, Yobi. Check a Mashibu, a Mangasine, Camaro Shua Maga. Time a legend of Buddhas in a pinyan at Duemata or Balodale, Chetone, Chetan at that time, Chetone, Atmaha, Shulu, Mayado, Atma, Queshuda, Mami, Jelame. Hobino, our EOs and Japa, Mela Dida, Japalo Lolada, Hajaro, Pina, Gulu, Pico, Atma Jabora. Erodazin, Chetonago, Shulu Mayame, Cheton Davelu, 3 days ago, Sulia, Dajabu Mogo Sadoa. Sego Pishu kind of say Maga Pina Yolo Mamiara, Ayugu, Tide, Puin, Tagero, Buddhas or a Pina, no? Buddhas or a Babina. Weza Mana Pina, Mabuyama, Pui, Paupian, the Bogu, Namedata Bude, Ide, who Bude Ide, so good and a Bude Ide, who England don't mean a Bude Ide to go to Bedimle, to Lumune to Nikonali, among the Bogu, Bude. Iregu, Shureaka, Mami, Pura Irao, Dini, they say.
သိနေတဲ့စိတ်ကြတော့တကမှဘာရောမလဲပြောစိတ်ထဲမှာရောလို့ကိုမြဒါကြောင့်မိုးကုတ်ဆရာတော့စဉ်းစားတယ်ဘာဖြစ်လို့သူဦးဇင်းတို့လည်းဝေဖန်ကြည့်တယ်နော်ဘာလောက်ထိသူဘာဖြစ်လို့ဒီလောက်ထိနည်းနည်းလာလဲစိတ်ပဲသူဟောလာတဲ့ပွဲပေါင်းထောင်နဲ့ချီတဲ့ထဲမှာကြည့်လိုက်ရုပ်ရှုတဲ့ကမ္မထာနည်းနည်းလေးပါတယ်စိတ်ဘက်ကိုအားဖိပြောတယ်ဆိုတာစိတ်ထဲမှာကပညာရောလို့မရဘူးဒါကြောင့်မလို့ပရမတ်ကိုဒကာရမတို့ပညာကိုခွာစရာမလိုတော့ဘဲနဲ့ဒကာရမတို့တန်းပြီးတော့ပူရင်ပူတဲ့စိတ်ကလေးပူတာသိတဲ့စိတ်ကလေးရှုပူတာကိုသိတဲ့စိတ်လို့ဆိုတော့သိတာစိတ်ကလည်းပညာပဲတကယ်တော့ပူတာကိုလှမ်းညွတ်လိုက်တဲ့စိတ်ဥပမာဒကာရမတို့ဆိုကြပါစို့အတန်တန်ကြားတယ်တောက်ဆိုကြားလိုက်တယ်ဒီကသူ့အလိုလိုဒီမှာသိမှုလေးတစ်ခုဖြစ်သွားအဲ့လှမ်းညွတ်တာကိုရှုရမှာဦးဇင်းတို့ကညံကလေးတော့စိတ်ကမြင်ဖို့ကလည်းညံလူတိုင်းမတူဘူးစိတ်ကိုမမြင်တဲ့လူကမမြင်တဲ့အခါညံထုံတော့ရုပ်ဘက်ကိုရှုရတယ်ရုပ်ကအပြက်ကလည်းနှေးနေတယ်မလားကျင်တယ်ဆိုရင်ကျင်လာပြီဆိုရင်တုံမှမပြတ်တော့အဲ့ဒါကြီးကထင်ရှားတော့ရုပ်ပဲရှုတော့အဲ့ဖောက်ပြန်တဲ့သဘောမပြီးပဲဒုတထောင်ပေါင်းကရောလာတာအဲ့တော့ဒုတထောင်ပေါင်းရောတော့ပညာနဲ့ပရမတ်ကလုံးပြီဆိုရင်မှတ်ထားရမှာကဒူးနာတယ်အယံပြင်းမှာအမလင်္ကာထူလို့ဒုက္ခပါပဲတော့ဆိုရင်အဲ့ဒီဘက်ကိုမရှိပဲကိုယ်စိတ်ထဲကိုပြန်ညွတ်ကြည့်ဒီကောင်အမျိုးမျိုးကိုဘာလုပ်ပေးနေလဲမေးတော့ပြောင်းဆန်နေလောက်အောင်ကိုနေရထိုင်ရခက်နေတာနာမည်တွေလိုက်တနေတာအဲ့ဒီသိနေတဲ့စိတ်ဘက်ကိုလှည့်ပြီးရှုကြည့်ရင်တော့အဆင်ပြေပါလိမ့်မယ်ဒါကြောင့်မလို့ငါတို့မှတ်ထားရမှာဒါဆိုရင်ပညာဆိုတာဘာလဲသိပြီလားပညာဆိုတာမရှိပေမဲ့ကိုယ်ချင်းချင်းညှိပြီးတော့ခေါ်ဝေါ်နေကြတယ်ပြောင်းလဲခွင့်ရှိတယ်အဲ့အတွက်ဒကာမတို့လောကဝါရာပညာထားတာကိုမပယ်ပါနဲ့သို့တော့လောကနယ်မှာသုံးပါအဲ့ဒီသုံးနေတဲ့ဟာကြီးကတရားနယ်တဲ့အထိယူလာတဲ့အခါကျတော့အကုန်လုံးလုံးထွေးသွားမယ်မလုံးထွေးရအောင်ဆိုပြီးပညာနဲ့ပရမတ်ကိုကွဲပြားပြောရင်မနက်ကပြောတယ်ဆွမ်းဆန်နဲ့ကြွက်ချီရွရင်ကြွက်ချီလောက်ကောက်လိုက်ရင်ပြီးတဲ့အလုပ်ကိုဒကာမတို့ကြွက်ချီလောက်ကောက်လို့ရှိရင်တတ်တာတယ်လေဆန်လိုက်ကောက်ရင်အများကြီးကောက်အောင်ပါအဲ့တော့လောကမှာအချောင်ခိုလို့ရမယ်တရားနယ်မှာအချောင်ခိုလို့မရဘူးဒကာမတို့ဦးဇင်းတို့လွယ်လွယ်ပြောပြီးဟေးရုပ်ဆိုတာလေရှိတဲ့တရားရုပ်နာအရှိတရားဆိုတာကဒါပေါ့ခွဲစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ပေါ့အဲ့ဒါကိုတန်တော်တန်ဝိဇ္ဇာမာနောကာယောတက်ကာယောမိစ္ဆာဝတ္တိနာအေးအရှိတရားမင်းတို့ငါကသင်မထားဘူးကြိုမသိတဲ့အတွက်အဲ့ပေါ်မှာအတိတွေမှားပြီးငါပဲသူပဲလေယူတော့ဒိဋ္ဌိဖြစ်တာပေါ့အဲ့တော့အရှိတရားကဒါပဲအရှိတရားတိုင်းထားရင်ဒိဋ္ဌိပြုတ်တာပဲလို့ပြောရင်လွဲတယ်ဒါပေမဲ့တကယ်လက်တွေ့ကျင့်သုံးမှုအပိုင်းနဲ့လည်းရောက်တော့အဲ့ဒီကောင်မမြင်ဘူးဗျာနာပါများရင်ဒူးအမလီသိပါတော့မယ်ခါအောက်လိုက်တာအောက်တာနဲ့ခါနဲ့အလုံးပြီခါဆိုတာကမရှိဘူးအောက်တယ်ဆိုတာကရှိတယ်မရှိတာနဲ့ရှိတာနဲ့ဘာဖြစ်နေလဲလုံးနေတယ်အဲ့တော့သမရာကြီးစကားလို့ပေါ့သဘောပေါက်ပြီနော်အဲ့တော့ဒါဆိုရင်နွားနို့ဟာစစ်မှာအားရှိတာနော်တရားလို့အားထုတ်တယ်ဆိုတာပညာကဘာပရမတ်ကဘာလို့ကွဲပြားမသိဘဲနဲ့အားထုတ်ရင်ဉာဏ်အားမဖြစ်ပါဘူးရိပ်ပြီနော်အဲ့တော့ဉာဏ်အားဖြစ်ဖို့ဒီနေ့ပြောပြလိုက်တယ်လုံးရှိနေတဲ့တရားဝိဇ္ဇာမာနပညာလုံးမရှိတဲ့တရားကအဝိဇ္ဇာမာနပညာယောက်ျားမိန်းမပုဂ္ဂိုလ်တော်ဝါငါသူတစ်ပါးယောက်ျားအဲ့ဒါရမရှိဘူးပြီးရင်ရှိတာနဲ့မရှိတာတွဲတယ်မရှိတာနဲ့ရှိတာနဲ့တွဲတယ်မရှိတွဲတယ်ရှိတာနဲ့တွဲတယ်အားလုံးဟာပါလေပညာအဲ့တော့ဒီဟာတွေကိုကွဲပြားမသိတဲ့အခါတကယ်လက်တွေ့ထိုင်အောင်လည်းမကိုက်ပြီဆိုကြပါစို့ဦးဇင်းတို့ဆိုခါကြီးပေါင်းရှိတယ်ကြာထိုင်ရင်ကိုက်တယ်ကိုက်တာလေးကိုတကိုက်ပြီးတကိုက်ပြောင်းနေတာကိုတမာရီဉာဏ်ရင်းတန်နေတဲ့အချိန်အရှုခံဖြစ်တဲ့ရုပ်တရားရဲ့ဖောက်ပြန်မှုကိုတော့မှန်လေးရှုနိုင်တယ်တအားကြီးများလာတယ်3နာရီ4နာရီလောက်ဆက်ထိုင်တော့ဒီကောင်မီးနဲ့တိုက်တဲ့လောက်ကိုနာလာတဲ့အခါကျတော့ခါရောက်လာတယ်ဘာရောက်လာတယ်ခါရောက်လာရင်ပညာရောပြီးအဲ့ဒီအချိန်ကျရင်လဲပပနဲ့ဘာလုပ်လဲပြီးတော့ခါနာတယ်လို့သိတဲ့စိတ်ပဲလှည့်ရှုလိုက်ရင်ပရမတ်မဖြစ်ဘူးလားစဉ်းစားလေခါဆိုတာကပညာခါလို့သိနေတဲ့စိတ်ကပရမတ်လေစိတ်ကပရမတ်ပဲလေစိတ်ကြတော့သူကရောလို့မရတဲ့အတွက်ဒါကြောင့်မလို့ပညာနဲ့ပရမတ်ကိုဘာလို့မကွဲပြားအဲ့ဒါကိုအသေးချာဘာလို့လေးလာပြီးတော့အခုအုပ်စုကြီးပြောရင်6ခုလုံးမရှိတဲ့ဟာလုံးရှိတဲ့ဟာလုံးမရှိတဲ့ဟာမရှိတာနဲ့ရှိတာနဲ့တွဲတယ်ရှိတာနဲ့မရှိတာနဲ့တွဲမယ်မရှိတွဲရတာရှိတယ်ရှိတာနဲ့မရှိတာနဲ့တွဲတယ်သူကမရှိတာဟာပညာဖြစ်တဲ့အတွက်ပညာရောနေရင်ထိုင်လို့ကိုမရဘူးထိုင်ရင်တော့မရဘူးလားပြီးတော့ကုသိုလ်တော့ရမယ်ဉာဏ်တော့မဖြစ်နိုင်ဘူးဒါကြောင့်တကယ်လို့ကိုယ့်အကူရောထွေးလာလို့နာကျင်ခံခက်လာတဲ့ဖောက်ပြန်မှုသဘောတွေပေါ်လာတဲ့အခါနာမည်တွေလိုက်တတ်မယ်ဆိုရင်လေနာမည်တတ်ပြီးဆိုကြတဲ့နာမည်ကနာမပညာလေဒူးဆိုတာနာမည်မလားခါဆိုတာလေနာမည်ပဲနာမပညာလိုက်တဲ့ရင်ရောရင်အားမရှိတဲ့အတွက်နာမည်ကိုလိုက်တတ်ခဲ့မိခဲ့သည်ရှိတော့နာမည်ကိုတတ်တဲ့စိတ်ကိုပြန်ရှုဟုတ်ပြီနော်သဘောပေါက်လား
အဲ့ဒါဆိုရင်ငါမပညာနဲ့ပရမဒီနေ့တော့စုံစုံလင်လင်ဖြစ်ပြီပေါ့စုံစုံလင်ဖြစ်ရင်နောက်နေ့ကျရင်ဟိုးဘက်ကတရားနဲ့ပြန်ချိတ်ဆက်ပြီးတော့ဒီယုတ်နံတွေအပေါ်မှာဘာကြောင့်ဖြစ်တယ်လဲဆိုတာသိဖို့လိုလာတယ်အဲ့တော့ဦးဇင်းတို့ဥတီချက်က၃ချက်တည်းရှိတယ်တစ်ဗါတဲ့တရားဟောတဲ့ရည်ရွယ်ချက်အတုဒ္ဒဝါကလည်းတုဒ္ဒဝါအချားမြင်ဘုဒ္ဓမရှိတဲ့လူကလည်းဘုဒ္ဓရှိဖို့ဟောပေးတာနှစ်နံပါတ်အပယ်၄ပါးကိုကြားစေတတ်သောအတ္တဒိဋ္ဌိကိုအသိနယ်ကဖယ်ပြီးသရဝါမရှိကြောင်းအသက်မရှိကြောင်းဖယ်ပြီးဒီတဘွားထောက်တည်ရဖို့အပယ်မကြဘူးသုံးနံပါတ်အဆင့်ကြမှာဝိပဿနာမရှိပြီးရှေ့ဖို့နိုင်သိတဲ့တော့ယုံနာခန္ဓာဓာတ်သစ္စာတို့ပရမတ္ထသဘာဝကိုသိရေးဆိုတော့ဥတီချက်က3ရက်အဲ့3ရက်ထဲမှာဦးဇင်းတို့အခုဟောလာပြီးတဲ့တရားအကုန်လုံးကအကြမ်းမြင်ဘုဒ္ဓမရှိရနဲ့ရှိဖို့ဟောလာပြီးတဲ့နှစ်နံပါတ်ပုဂ္ဂိုလ်တော်ဝါမရှိကြောင်းကိုပဲဟောထားတယ်အခုမှယုံနာငါအစတော့အဲ့တော့ယုံနာနဲ့ပတ်သက်လို့ဦးဇင်းအမျိုးမျိုးပြောခဲ့ဘူးတဲ့ခွက်တွေထောင်ထားတယ်ကုသိုလ်စိတ်ကုသလဓမ္မအကုသိုလ်စိတ်အကုသလဓမ္မဘာမှမသိတတ်တဲ့အပြာကရာဓမ္မကုသိုလ်စိတ်နဲ့အကုသိုလ်စိတ်ကကုသလဓမ္မဆိုတာကုသိုလ်တရားကနံအကုသလဓမ္မကနံဘာမှမသိတတ်တာကရုပ်အဲ့ဒီဟာတဲ့အထင်ဘာအပိုရှိတယ်လဲမေးခဲ့တယ်တရဝါအသက်လိပ်ပြမရှိကြောင်းဒါပြောထားပြီးသားနော်အဲ့တော့ဒီတရားနှစ်ပါးကနံချင်းဖြစ်တဲ့အတွက်ကုသလဓမ္မအကုသလဓမ္မကနံဒီမှာရှိနေတဲ့32ပုံထားတာကရုပ်နာမအပအသက်လိပ်ပြမရှိကြောင်းဒါဘာဖြုတ်ပေးတာဒိဋ္ဌိဖြုတ်ပေးတာအဲ့တော့ဒီထဲမှာ32ပါးဟာပညာဖြစ်နေတယ်ဆံမေမွေးဉာဏ်ခြေသက်လက်တဲ့မျက်လုံးနဲ့မြင်ရတဲ့အတွက်ပညာဒါကိုတရားတော်မတို့ဦးဇင်းတို့ဗုဒ္ဓရဲ့အဘိဓမ္မာနိယဘာပြောခဲ့လဲယထာယိနုမြူတဇာရီမြူအနုမြူပရမာနုမြူအဲ့ဒါသိပ္ပံနိယဟိုမှာမော်လီကျူးတို့အက်တမ်တို့အီလက်ထရွန်တို့နျူထွန်တို့ပရိုထွန်တို့နောက်ဆုံးဆန် energy ဒီလိုသိပ္ပံနီးနဲ့လည်းပြောပြထားပြီးဒီထဲမှာလည်းအသက်လိပ်ပြမရှိကြောင်းပြောပြထားတယ်ဒီဘက်အထက်မှာလည်းအသက်လိပ်ပြမရှိကြောင်းပြောပြထားတယ်အဲ့တော့ဘာကိုပြောခြင်းလဲပြီးတော့ခုနကပညာထဲမှာနောက်ဆုံးပညာကဘာလဲအတ္တဇီဝဟာပညာအဲ့ဒါလောကခေါ်လာတဲ့ဟာကိုဒီထဲရှိတယ်လို့ယူထားတဲ့အတွက်အပေတကားမပိတ်တာဒါဆိုရင်ဒီလိုဟိုရှိရဟိုဘက်ကဟောရတဲ့တရားနဲ့ပြန်ဆက်ကြည့်ရင်တကယ်တော့အတ္တဇီဝဟာမရှိဘူးဘာနဲ့ဘာပဲရှိတယ်အဲ့ဒီယုတ်တရားနံတရားယုတ်တည်းဖြစ်စဉ်အသေးစိတ်သိတယ်နံရဲ့ဖြစ်စဉ်အသေးစိတ်သိရင်နံယုတ်အပေါ်မှာသုတ္တမယနယ်က 100% လောက်ဘာဖြစ်သွားလဲပြီးတော့ယုတ်နံကိုကွဲသွားတာဒါ theory ပိုင်းပလက်ဒီကယ်ပိုင်းကလက်တွေ့ကျင့်သုံးအားထုတ်ကြည့်လို့အိတ်တဘာဝနဲ့အိတ်တဘာဝနှစ်ခုကော့ကော့ကွင်းမြင်အလုံးနဲ့အသိနဲ့အကျင့်နဲ့ဘာဖြစ်သွားလဲတထတည်းဖြစ်တာဒါကိုဝိဇ္ဇာစာရဏလို့ခေါ်တာကိုမာမာနဆိုတာပြည့်စုံတာအကျင့်နဲ့အသိနဲ့ပြည့်စုံတာဒါပဲပေါ်မှာလဲယုံနာပေါ်မှာဒါကြောင့်မလို့နာမရူပပရိစ္ဆေတာကိုယ်ပြပြသိတာနောက်တစ်ခုကဘာလာအောင်လဲပစ္စယပရိကအဲ့ဒီယုတ်ဒီဘာကြောင့်ဖြစ်တယ်လဲနာနေဘာကြောင့်ဖြစ်တယ်လဲဆိုတော့အဲ့ဒါမဟောတာဘူးမဟောအသေးဘူးအဲ့တော့အချင်းလေးပတ်ထားပေါ့ယုတ်ဖြစ်ကြောင်းကကံစိတ်ဥရုအာဟာရနာမ်ဖြစ်ကြောင်းကအာယုံဓာရအဲ့ဒါတွေကိုလက်တွေ့နီးနဲ့အသေးစိတ်ခေါ်လိုက်ရင်ဒကာဒကာမတို့ယုံနံကွဲမယ်ကြောင်းကျိုးသိမယ်အဲ့ဒါကိုရာခိုင်နှုန်းမြေးသိရင်အ ਨੇ ဆုံးတော့အပယ်ကဘာဖြစ်သွားလဲလွတ်သွားတာအဲ့ဒါလို့ပုဂ္ဂိုလ်တော်ဝါမရှိကြောင်းသိတဲ့အတွက်ဒိဋ္ဌိပြုတ်တယ်ယုံမတန်တရားလွန်မြောက်သွားတဲ့အတွက်ဝိသိကိစ္စပြောတယ်ဒီလိုအကျင့်ဟာလည်းသာသနာကိုခိုလုံပြီးတော့သူတော်ကောင်းတရားကိုနာကြားအာထုတ်ဆင်ញင်ခြင်းဖြင့်သိတာခွေးလူနွားလူကျင့်ပြီးသိထားခဲ့တာမျိုးမဟုတ်ဘူးထမင်းအငှခံပြီးသိတာလားခွေးလူကျင့်နွားလူကျင့်ပြီးတထတဲ့တနတဲ့စားပြီးရေတောက်ပြီးကျင့်ခဲ့တာလားဘယ်လိုကျင့်ခဲ့လို့လဲသစ္စာလေးပါးတရားဟောတဲ့လူကိုစီးကတ်တယ်သူဟောတဲ့တရားကိုနားတယ်နာရင်အောင်ရိုးရိုးသေးနာပြီးဆင်ញင်ကြည့်တယ်နှလုံးသွင်းဆင်ញင်ကြည့်ပြီးမဟုတ်ဘူးဟုတ်တယ်ပယ်ရမယ်တရားပယ်ယူရမယ်တရားယူရင်သောရပိုင်အင်္ဂါကဘယ်နှချက်လဲ၄ချက်တယ်အဲ့ဒီ၄ပါးနဲ့ညီအောင်နေတဲ့အတွက်အပယ်လွတ်တယ်ရလို့သဘောကြရင်းနဲ့ဒီနေ့တော့ဒီလောက်နဲ့သာဓုခေါ်တော်ကြစို့